ရောက်ပြီမဲ့လို့ရှင်အာနန္ဒအလုံးမထေမြတ်ကတော့ဘာဖြစ်နေလဲပြိနိဗ္ဗာန်စံသွားပြီဖြစ်တယ်နော်နိဗ္ဗာန်တို့ဆက်ရောက်သွားပြီကျင့်မှုရှိတဲ့ပုဂ္ဂိုလ်နဲ့မကျင့်မှုရှိတဲ့ပုဂ္ဂိုလ်နှစ်ဦးတို့ရဲ့ကွာဟချက်မထူးခြားဘူးလားထူးခြားနေတယ်နော်ဒီနေရာမှာသုတ်တန်နှစ်ဇတ်တော်နှစ်ခုဘုန်းကြီးဟောထားတယ်အဲ့ဒီဇတ်တော်တွေထဲမှာဘုဒ္ဓတရားလေးတစ်ခုပါတယ်အဘယဒါနဘေးမဲ့အလှဆိုပြီးတော့ဒီလိုပြောထားပါနော်ဒီအဘယဒါနအကြောင်းလေးဒီညဘုန်းကြီးသုတ်တန်ဟုတ်ရည်ရွယ်တတ်ပါတယ်အဘယဒါနနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားအင်္ဂုတ္တရနိကေအထကနိဗ္ဗာန်မှာအဘိဓမ္ဒသုတ်တံဆိုပြီးတော့သုတ်တံလေးတစ်ခုဟောထားပါတယ်နော်ဘုဒ္ဓတအဖြစ်သုတ်တံလေးကိုဒီညနာကြကြည့်ကြရအောင်အဋ္ဌိမေဘိခဝေပုညပိတန္တာကုသလပိတန္တာဒုက္ခတဟာရသောဝေကိကဒုက္ခဝိပါကတက္ကတဝတဏိကဣထာယကန္တယမနာပါယဟိတာယဒုက္ခယသံဝတ္တန္တိဘိခဝေခြေတယံတို့ဒုက္ခတာဟာရချမ်းသာဒုက္ခကိုရွတ်ဆောင်၍ပိတကြအကုန်သောဝေကိကအထက်နမီအကျိုးငှားထင်ရှားဖြစ်ပေါ်၍လာကြကုန်သောဒုက္ခဝိပါကချမ်းသာသောအကျိုးကိုပိတကြကုန်သောတက္ကဝတဝတ္တနိကနဗ္ဗိနလောကနှင့်ပရိသန္တိကိုဖြစ်စေတတ်ကြကုန်သောဣမေပုံညာပိတန္တဤကောင်းမှုကုသိုလ်အထုတို့သည်ဣမေကုသရာပိတန္တဤကုသိုလ်အရင်တို့သည်အထရှင်မျိုးတို့သည်ဟွန်ဒီဖြစ်ကြလေကုန်၏ဣမေပုံညာပိတန္တဤကောင်းမှုအထုတို့သည်ဣမေကုသရာပိတန္တဤကုသိုလ်အထုတို့သည်ဣမေကုသရာပိတန္တဤကုသိုလ်အရင်တို့သည်ဣဒ္ဓာယအလိုရှိခြင်းကကန္တာယနှင့်တဲ့ခြင်းကမနာပါယမြတ်တို့ခြင်းကဣဒ္ဓာယလူနာနိဗ္ဗာန်သုဒ္ဓသောချမ်းသာအစီပါလောကဒုက္ခယချမ်းသာလောကတာဝတ္တန္တိဖြစ်ကြပါကုန်၏မြည်ရည်ကြီးတသွင်းသွင်းစီးနေတယ်လို့အစမပြတ်တသွင်းသွင်းဖြစ်ပေါ်နေတဲ့ကုသိုလ်ဒုတဲ့ကုသိုလ်အရင်ကြီးရှင်မျိုးရှိတယ်နော်အဲ့ဒီကုသိုလ်ဒုတဲ့ပမာဏကြီးကအလွန်ကြီးကျယ်တယ်မြည်ရည်တသွင်းသွင်းစီးနေတယ်လို့တတ္တဝတဝိရဲ့တန်တမှာတသွင်းသွင်းကုသိုလ်တွေအစမပြတ်ဖြစ်နေတယ်ဒုတဲ့ကအလွန်ကြီးမားတယ်အဲ့ဒီဒုတဲ့အလွန်ကြီးမားနေတဲ့ဒီကုသိုလ်တွေသည်ဒုက္ခတာဟာရချမ်းသာဒုက္ခကိုရွေးဆောင်ပေးနိုင်တဲ့စွမ်းအားလည်းရှိတယ်ဘောဝကိကအထက်အထက်နတ်ပြည်၌အစဉ်အတတ်အလွန်မြင့်မားနေတဲ့အကျိုးတရားတွေကိုဖြစ်စေနိုင်တဲ့စွမ်းအားလည်းရှိတယ်ဒုက္ခဝိပါကချမ်းသာတဲ့အကျိုးတရားကိုလည်းပေးတတ်တယ်သက္ကတဝတ္တနိကနတ်ပြည်နတ်လောကမှာပရိသန္တိဆိုတဲ့အကျိုးကိုလည်းဖြစ်စေနိုင်တဲ့စွမ်းအားရှိတယ်ဒီလောက်တင်လားဆိုတော့မကသေးဘူးဒီကုသိုလ်တို့ကုသိုလ်အရင်တွေဟာကောင်းမှုတို့ကောင်းမှုအရင်တွေဟာအလွန်နှစ်သက်အပ်တဲ့မြတ်လို့အပ်တဲ့အလိုရှိအပ်တဲ့လူနာနိဗ္ဗာန်သုံးတတ်သောအကျိုးစီးပွားအလုံးငါချမ်းသာအလုံးငါလည်းဖြစ်ကြပါတယ်ဆိုပြီးတော့မြတ်စွာဘုရားဟောထားတယ်အဲ့ဒီကြီးကျယ်နေတဲ့ဒီကုသိုလ်တို့အရင်ရှင်မျိုးရှိတယ်ဆိုတော့အဲ့ဒီရှင်မျိုးကဘာတွေလဲနော်ဣဒဘိခဝေအရိယသာဝကဗုဒ္ဓံတရဏံကတောဟောတိအယံဘိခဝေပထမပုံညာပိတန္တကုသလပိတန္တဒုက္ခတဟာရတောဝေခိကောဒုက္ခဝိပါကောတက္ကတဝတ္တနိကောဣထာယကန္တာယမနာပါယဟိတာယဒုက္ခယတဝတ္တတိဘိခဝေခြေတယတို့ဣဒဤငါဖျားရှင်ဤသာသနာတော်များအတွင်း၌အရိယသာဝကောအရိယဖြစ်တော်မူသောတပိသာဝကသည်တကယ်အရိယသာဝကသူတော်ကောင်းတွေလည်းဘုရားရှင်ရဲ့သာသနာတော်တွင်မှရှိတယ်အကယ်၍ဒီသာဝကတို့သည်အရိယမဖြစ်သေးဘူးဆိုရင်အရိယသာဝကောအရိယဖြစ်တော်မူသောငါဘုရားရှင်ဤတပိသာဝကသည်ဒီလိုအနက်တိပဲနှမျိုးပြရပါနော်အရိယသာဝကဆိုတဲ့စကားလုံးလေးကိုနှမျိုးဘာသာပြန်ထားတယ်အရိယသာဝကောအရိယဖြစ်တော်မူသောငါဘုရားရှင်ဤတပိသာဝကသည်အရိယသာဝကောအရိယသာဝကသည်ဝါအရိယဖြစ်တော်မူသောငါဘုရားရှင်ဤတပိသာဝကသည်ဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုယ်ွယ်လီလျောပေါ်မိကိုရဟု၍ကတော့ယုံကြည်တိမှစိကတိဟောတိဖြစ်၏အရိယသာဝကတူကတော့ဘုရားရှင်ကိုကိုယ်ွယ်လီလျောပေါ်မိကိုရအဖြစ်နဲ့ယုံကြည်တိမှပြီးစိကပါတယ်ဒါကတော့ငင်းစရာမရှိဘူးဘာဖြစ်လို့လဲဟိုယရဏသုတ်တံမှာဟောထားပါတယ်နော်
စိဇာပိဌာနနိအဘဘကတုံဆိုပြီးတော့ဒီလိုဟောထားတယ်သောတပန်အရိယာသူတော်ကောင်းပဲဖြစ်ခြင်းဖြစ်ပါသေးအရိယာသူတော်ကောင်းတို့ရဲ့သဘောကဘယ်လိုရှိလဲမိကိုတတ်ခြင်းဆိုတဲ့အမတန်ကြီးလေးတဲ့ပြစ်မှုကြီးတွေကိုဘယ်တော့မှမလွန်ကျူးဘူးအဖကိုတတ်ခြင်းဆိုတဲ့အလွန်ကြီးလေးတဲ့ပြစ်မှုကြီးတွေကိုမလွန်ကျူးဘူးယဟန္တာပုဂ္ဂိုလ်အားတတ်ခြင်းဆိုတဲ့အလွန်ကြီးလေးတဲ့ပြစ်မှုကြီးတွေကိုဘယ်တော့မှမလွန်ကျူးဘူးဘုရားရှင်အားသွေးစိတ်ကြည်စေခြင်းဆိုတဲ့ဒီလောကီလောဘရကကံကိုလည်းမဖြစ်စေဘူးသံဃာသိခွခြင်းဆိုတဲ့အလွန်ကြီးလေးတဲ့လုပ်ငန်းရတစ်ခုကိုလည်းဘယ်တော့မှမပြုကျင်ဘူးနောက်တစ်ခုကဘာလဲဆိုတော့ဘုရားရှင်မှတပတ်သာသနာတော်ရဲ့ပြင်ပမှာရှိနေတဲ့အထက်အကျသောပုဂ္ဂိုလ်တွေကိုဆရာအဖြစ်ရည်ညွှန်းပြီးကိုယ်ွယ်စိတ်ခခြင်းဆိုတဲ့လုပ်ငန်းရဘယ်တော့မှမပြုဘူးအဲဒီစကားလေးကသိအရေးကြီးပါတယ်နော်သာသနာတော်ရဲ့ပြင်ပမှာရှိတယ်ဆိုတာကယရဏသုံးပါးရဲ့ပြင်ပကိုပြောတယ်ဘုရားယရဏတရားယရဏသံဃာယရဏဆိုတဲ့ယရဏသုံးပါးရဲ့ပြင်ပမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုကိုယ်ွယ်အထာယအဖြစ်နဲ့ယုံကြည်တိမှစိတ်ကပ်ပြီးရှိခိုးဝှချပူဇော်ခဲ့မယ်ဆိုရင်မူလဆောက်တည်ထားတဲ့တရဏဂုံဒီအလွတ်လွတ်ပြည့်စည်သွားတယ်ခုခေတ်မှာရှိနေတဲ့အထက်ဆရာကြီးအားလုံးပေါ့သာသနာတော်ရဲ့ယရဏသုံးပါးရဲ့ပြင်ပမှာရှိသလားယရဏသုံးပါးရဲ့အတွင်းမှာရှိလားအပြင်ဘက်ပဲအဲ့ဒီအထက်ဆရာကြီးတွေကိုကိုယ်ွယ်အထာယအဖြစ်နဲ့ယုံကြည်တိမှစိတ်ကပ်ပြီးတော့ဆရာအဖြစ်နဲ့ရည်ညွှန်းလိုက်အရိယာသူတော်ကောင်းမှန်ရင်ဘယ်တော့မှအဲ့ဒီလိုယရဏသုံးပါးရဲ့ပြင်ပမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုဆရာအဖြစ်နဲ့ရည်ညွှန်းခြင်းဘယ်တော့မှမရှိဘူးကိုယ်ွယ်အထာယဆရာအဖြစ်နဲ့ရည်ညွှန်းမှုဘယ်တော့မှမရှိဘူးအကယ်၍ရှိနေခဲ့မယ်ဆိုရင်အရိယာသူတော်ကောင်းဟုတ်သလားမဟုတ်သေးဘူးဒါကနည်းနည်းလေးအကျိတ်ခတ်ဖို့နီးလေးပဲနော်ခုဒီနေရာမှာအရိယာဖြစ်တော်မူအရိယာဖြစ်နေတဲ့အရိယာသာဝကသို့မဟုတ်အရိယာဖြစ်တော်မူတဲ့ဘုရားရှင်ရဲ့တပိသသာဝကအဲ့ဒီသာဝကကဒီဘာလို့တလဲဗုဒ္ဓမြတ်စွာဘုရားကိုတရဏကိုယ်ွယ်လီလျောင်းပေါ်မိကိုရဟု၍ကတော့ယုံကြည်တိမှစိကတိဟောတိဖြစ်၏ဘုရားကိုယ်ွယ်လီလျောင်းပေါ်မိကိုရအဖြစ်နဲ့ယုံကြည်တိမှစိကပြီးနေတယ်အလားတူပဲဓမ္မတရဏကတော့ဓမ္မတရားတော်မြတ်ကိုဓမ္မမေဖို့နိဗ္ဗာန်ဓမ္မခဟုစရဏထင်ဘောတရားတော်မြတ်ကိုတရဏကိုယ်ွယ်လီလျောင်းပေါ်မိကိုရဟု၍ကတော့ယုံကြည်တိမှစိကတိဟောတိဖြစ်၏သံဃာရှိရောက်ထင်ပါရိယထေသံဃာတော်မြတ်ပေါင်းကိုတရဏကိုယ်ွယ်လီလျောင်းပေါ်မိကိုရဟု၍ကတော့ယုံကြည်တိမှစိကတိဟောတိဖြစ်၏ဘယ်နှမျိုးလဲ၃မျိုးနော်အဲ့ဒီ၃မျိုးစုပေါင်းပြီးပြောလိုက်မယ်အယံဘိကဝေပထမပုံညာပိတန္တကုသလပိတန္တဒုက္ခတဟရတောဝေကိကောဒုက္ခဝိပါကောတက္ကတံဝတ္တနိကောဣဋ္ဌာယကန္တယမနာပါယဟိတယဒုက္ခယတံဝတ္တတိဘိကဝေစေတယံတို့ဒုက္ခတဟရချမ်းသာဒုက္ခကိုရဆောင်ရေးပေးတတ်သောသောဝေကိကောနတ်ပြည်အကျိုးငါထင်ရှားဖြစ်ပေါ်၍လာသောဒုက္ခဝိပါကောချမ်းသာသောအကျိုးကိုပေးတတ်ကုန်သောဒုက္ခဝိပါကောချမ်းသာသောအကျိုးကိုပေးတတ်သောတက္ကတံဝတ္တနိကောနတ်ပြည်နတ်လောက၌ပြိတ္တန်ကိုဖြစ်ပေါ်စေတတ်သောပထမောရှိဥစွာသောအယံကုသလပိတံတော်အယံပုံညာပိတံတော်ကုသလပိတံတော်ဤကောင်းမှုအထုကုသိုလ်အရင်သည်ဣဋ္ဌာယအလိုရှိခြင်းကကန္တယနှစ်သက်ခြင်းကမနာပါယမြတ်တို့ခြင်းကဟိတာယလူနာနိဗ္ဗာန်သုံးတတ်သောချမ်းသာတည်ဟုသောအကျိုးစီးပွားအလို့ငါဒုက္ခယချမ်းသာလို့ငါတောင်းတတိမုဋ္ဌမသွေးဖြစ်ပါပေ၏သာဝကတုအရိယာဖြစ်တဲ့အရိယာသာဝကတုသို့မဟုတ်အရိယာဖြစ်တော်မူတဲ့ငါဘုရားရှင်ရဲ့တပည့်သာဝကတုဟာဘုရားကိုယ်ွယ်လီလျောင်းပေါ်မိကိုရဟုရဲ့စိတ်ကတည်းယုံကြည်တိမှစိတ်ကတည်းဒီလိုယုံကြည်တိမှစိတ်ကနေတဲ့ပုဂ္ဂိုလ်သည်အဲ့ဒီလိုယုံကြည်တိမှစိတ်ကနေတဲ့ကောင်းမှုကုသိုလ်အထုကောင်းမှုကုသိုလ်အရင်တွေကဘာဖြစ်တယ်လဲဒုက္ခတဟာရချမ်းသာဒုက္ခအမျိုးမျိုးကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားလည်းရှိတယ်သောဝေကိကနတ်ပြည်နတ်လောကမှာအလိုရှိရနှစ်တဲ့မြတ်လို့အပ်တဲ့ချမ်းသာဒုက္ခဆိုတဲ့အကျိုးတရားတွေကိုဖြစ်စေနိုင်တဲ့စွမ်းအားလည်းရှိတယ်ဒုက္ခဝိပါကကောင်းကျိုးချမ်းသာအမျိုးမျိုးကိုပေးတတ်တဲ့စွမ်းအားလည်းရှိတယ်တက္ကတံဝတ္တနိကနတ်ပြည်နတ်လောကမှာပရိသန္တိကိုဖြစ်ပေါ်စေနိုင်တဲ့စွမ်းအားလည်းရှိတယ်ဣဋ္ဌအလိုရှိရတဲ့ကန္တနှစ်တဲ့အပ်တဲ့မနာပမြတ်လို့အပ်တဲ့တရားလည်းဖြစ်တယ်ဟိတလူနဲ့နိဗ္ဗာန်သုံးတတ်သောအကျိုးစီးပွားရှိတဲ့ဒုက္ခတကယ်ချမ်းသာစိတ်ကိုရရှိစေနိုင်တဲ့စွမ်းအားရှိတဲ့တရားလည်းဖြစ်ပါတယ်ဆိုပြီးတော့ဘုရားဟောတယ်စဉ်းစားကြည့်တာမြတ်စွာဘုရားကိုယ်ွယ်လီလျောင်းပေါ်မိကိုရဟုရဲ့စိတ်ကတည်းဒါကပထမပေါ့တရားမေဖို့နိဗ္ဗာန်ဓမ္မခန်းလို့ခေါ်ဆိုအပ်တဲ့ဆေရန်ထင်ပေါ်တရားတော်မြတ်ကို
ကိုယ်ွယ်လီလျောက်ပေါ်မိကိုရဟုရဲ့ယုံကြည်သည်မှစိတ်ကတဲ့ဒါကဒုတိယရှင်းအောင်တင်ပါရိယသံဃာတော်များအပေါင်းကိုကိုယ်ွယ်လီလျောက်ပေါ်မိကိုရဟုရဲ့စိတ်ကတဲ့ယုံကြည်သည်မှစိတ်ကလိုက်တယ်ဒါကတတိယပဲအဲ့ဒီယရဏသုံးပါးကိုဒီလိုကိုယ်ွယ်စိတ်ကနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာနေ့စဉ်ယရဏသုံးပါးကိုကိုယ်ွယ်လီလျောက်ပေါ်မိကိုရအဖြစ်နဲ့ယုံကြည်သည်မှပြီးစိတ်ကနေတဲ့အတွက်ကုသိုလ်တို့အရင်ဒီတနေ့ဘယ်လောက်ဖြစ်မလဲပြန်ပြီးဆက်စိတ်ကြည့်နော်ကုသိုလ်တရားနာပြီဆိုလို့ရှိရင်ဘုရားကိုဥတိုက်တယ်တရားကိုဥတိုက်တယ်သံဃာကိုဥတိုက်တယ်ယုံကြည်တိမှကိုယ်ွယ်ရှိကတ်တယ်နော်တတိယရဲ့အချိန်ခါတိုင်းမှာလည်းဘုရားကိုအာယုံအမြဲတမ်းပြုတယ်စွမ်းအားရှိတော့ဘုရားကိုအာယုံပြုနေတဲ့တရားတော်တွေကိုအာယုံပြုနေတဲ့သံဃာကိုအာယုံပြုနေတယ်အကယ်၍မြတ်ဘုရားဂုံကို1မိနစ်လောက်အာယုံပြုနိုင်တယ်ဆိုရင်1မိနစ်လောက်အတွင်းမှာကုသိုလ်စိတ်ဒုအရင်ဒီဘယ်လောက်ဖြစ်သွားမလဲအကယ်၍မြတ်10မိနစ်လောက်ဘုရားဂုံကိုအာယုံပြုနိုင်တယ်ဆိုရင်10မိနစ်အတွင်းမှာကုသိုလ်စိတ်အစင်းလေးဟာဘယ်လောက်များများကြီးဖြစ်သွားမလဲပြန်စဉ်းစားကြည့်နော်တဏှာကြီးလောက်သာဘုရားဂုံကိုအာယုံပြုနိုင်မယ်ဆိုရင်တဏှာကြီးအတွင်းမှာကုသိုလ်တုအရင်ကြီးသည်မြည်ရည်တသွင်းသွင်းရှိနေသလိုအဆက်မပြတ်ဇက်တိုက်ဖြစ်မနေနိုင်ဘူးလားဖြစ်နိုင်တယ်သံဃာဂုံတရားတော်ရဲ့ဂုံသံဃာဂုံအာယုံပြုတဲ့နေရာမှာလည်းဒီတိုင်းဒီလိုဘုရားကိုကိုယ်ွယ်လီလျောက်ပေါ်မိကိုရအဖြစ်နဲ့ယုံကြည်သည်မှစိတ်ကပ်ပြီးနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာတရားတော်ကိုကိုယ်ွယ်လီလျောက်ပေါ်မိကိုရအဖြစ်နဲ့ယုံကြည်သည်မှစိတ်ကနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအရိယသံဃာတော်များအပေါင်းကိုယ်ွယ်လီလျောက်ပေါ်မိကိုရအဖြစ်နဲ့ယုံကြည်သည်မှစိတ်ကနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာယရဏသုံးပါးတို့ရဲ့ဂုဏ်ကိုအာယုံပြုလိုက်တိုင်းကုသိုလ်တို့အရင်အလွန်ကြီးမားနေတဲ့ကုသိုလ်တို့ရဲ့ရေအရင်တွေတသွင်းသွင်းစီးပြီးတော့မနေနိုင်ဘူးလားနေနိုင်တယ်ပက်ဆံမနှပြားကုန်လဲတပြားမှမကုန်ဘူးနော်ကုသိုလ်ဆိုတာကစက္ကန့်တိုင်းမိနစ်တိုင်းနာရီတိုင်းမှယူတတ်ရင်မရဘူးလားရပါတယ်ဘာလို့အကျိုးမရှိတဲ့အလုပ်တွေပြုလုပ်ပြီးတော့အကျိုးမရှိတဲ့စကားတွေပြောပြီးတော့မိမိတို့ရဲ့အလွန်တန်ဖိုးရှိနေတဲ့အချိန်တွေကိုဖြုံးပြီးပြချင်ရတာလေဟမ်စိတ်ကိုထပ်တတ်မယ်ဆိုလို့ရှိရင်ကုသိုလ်တို့ရေအရင်တွေဟာတသွင်းသွင်းမိမိတဏ္ဍာမှာသိသိပြီးမနေနိုင်ဘူးလားသိသိနေနိုင်တယ်နံပါတ်3ပြီးပြီနောက်ထပ်မြတ်စွာဘုရားကဒါန5မျိုးဆက်ဟောတယ်အဲ့ဒီဒါန5မျိုးနဲ့အခုပြောခဲ့တဲ့ကုသိုလ်တို့ရေအရင်တသွင်းသွင်းသိနေတဲ့ကုသိုလ်တို့ရေအရင်3မျိုးပေါင်းလိုက်မယ်ဆိုလို့ရှိရင်ဘယ်လောက်ရှိမလဲ10မျိုးကဲအဲ့ဒီ5မျိုးကိုပေါင်းပြောကြရအောင်နော်ပိစီမာနိဘိခဝေဒါနာနိမဟာဒါနာနိအကိညာနိရတ္တိညာနိဝန္တိညာနိပောရဒါနိအတံကိနာနိအတံကိဏပုပ္ပာနိနတံကိယတိနတံကိယိတတိအပရိဂုဋ္ဌာနိသမနာဗျမတိဟိဝိညုဟိဘိခဝေစေတယံတို့အကိညာနိအမြတ်ဟုအတိအမှပြုအပ်ကုန်သောအကိညာနော်အမတအစဉ်အတန်းမြင့်မပြီးတော့အလွန်မြင့်မြတ်တဲ့တရားအဖြစ်နဲ့ဘုရားရှင်တို့အတိမှပြုထားတဲ့တရားနော်အကိညာနိအမြတ်ဟုအတိမှပြုအပ်ကုန်သောရတ္တိညာနိရှင်မြင့်စွာသောကာလပတ်လုံးဖြစ်၏ဟုသိရကုန်သောဝန္တိညာနိသူတော်ကောင်းတို့၏အဆက်အနွယ်ဟုသိရကုန်သောပောရဏာနိရှိသူတော်ကောင်းတို့၏အလေးအကျင့်ဟုအတိမှပြုအပ်ကုန်သောအတံဂိဏအဝိဂိဏအနပဏိတမပဲဖြစ်မနှုတ်သိမ့်အကုန်သောအတ္တဂိဏပုပ္ပာနိအတ္တဂိဏနိမပယ်ဖြစ်မနှုတ်သိမ့်အကုန်သောအတ္တဂိဏပုပ္ပာနိရှင်းရခင်ကရှင်းဘုရားရှင်တို့လက်ထက်ကမပယ်ဖြစ်မပယ်နှုတ်အပ်ခဲ့ဘူးကုန်သောနတံဂိယတိယခုလည်းပဲမပယ်ဖြစ်မပယ်နှုတ်အပ်ကုန်သောနတံဂိယတတိနောက်အနာဂတ်ကာလ၌လည်းပဲမပယ်ဖြစ်မပယ်နှုတ်ထိုက်ကုန်သောဒါနာနိအလှဒါနာတို့သည်မဟာဒါနာနိကြီးကျယ်မြင့်မြတ်ကုန်သောဒါနာတရားတို့သည်ဣမာနိပင်စဤ5မျိုးတို့သည်အပရိကိုဒါနိထို5မျိုးကုန်သောအလှဒါနာတို့ကိုဝိညုဟိပညာရှိသူတော်ကောင်းဖြစ်ကြကုန်သောသမဏေဟိသမဏတို့သည်၎င်းဗျမဏေဟိဗျမဏတို့သည်၎င်းအပရိဂုဋ္ဌာနိယွန်ရှာဆက်စုံမှုမရှိကြလေကုန်ဘုရားဇာရှိသောအရိယာသူတော်ကောင်းတို့ပညာရှိသူတော်ကောင်းတို့မဆက်စုံအပ်တဲ့အလှဒါန5မျိုးတဲ့နော်အဲဒီအလှဒါနတွေကိုဘုရားဇာရှိသောအရိယာသူတော်ကောင်းတို့ကအဂိညမွန်မြတ်တဲ့တရားအဖြစ်နဲ့အတိမှပြုထားတယ်ရတ္တိညရှင်မြင့်စွာသောအချိန်ခါကာလပတ်လုံးဖြစ်ပေါ်နေတဲ့တရားတွေလို့ဒီလိုအတိမှပြုထားတယ်
ဝန်တင်ညသူတော်ကောင်းတို့ရဲ့အဆက်အနွယ်လို့ပဲအတိမပြုထားတယ်ဘောရဏရှစ်သူတော်ကောင်းတို့ရဲ့အလေးအကျင့်လို့ဒီလိုဘုရားအစရှိတော်အရိယာသူတော်ကောင်းတို့ကအတိမပြုထားတယ်အဲဒီလိုအတိမပြုထားတဲ့ဒီဒါနကြီး၅မျိုးဟာအတန်ကျိဏမပယ်ဖြစ်မပယ်နှုတ်ထိုက်တဲ့တရားတွေဖြစ်တယ်အတန်ကျိဏပုပ္ပရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်မှလည်းမပယ်ဖြစ်မပယ်နှုတ်ခဲ့တဲ့တရားတွေဖြစ်တယ်နတံကိယန္တိယခုလည်းမပယ်ဖြစ်မပယ်နှုတ်အပ်တဲ့တရားဖြစ်ပါတယ်နတံကိယိတန္တိနောင်လည်းပဲမပယ်ဖြစ်မပယ်နှုတ်ထိုက်တဲ့တရားတွေဖြစ်တယ်အပ္ပတိဂௌထာနိပညာရှိသမဏဗျမဏအမိရတော်မူတဲ့သူတော်ကောင်းတို့ကမဆက်ဆုပ်မယွန်းရှာအပ်တဲ့တရားတွေလည်းဖြစ်တယ်ဆိုပြီးဒီလိုအမရိဂုဋ္ဌာနိသမဏေဟိဗျမဏေဟိဝိညုဟိဝိညုဟိပညာရှိသူတော်ကောင်းဖြစ်ကြကုန်သောသမဏေဟိသမဏတို့သည်၎င်းဗျမဏေဟိဗျမဏတို့သည်၎င်းအပရိဂုဋ္ဌာနိယွန်းရှာဆက်ဆုပ်မှုမရှိအပ်ကုန်သောဒါနာနိအလူဒါနတို့သည်မဟာဒါနာနိကြည်ကြမြင့်မြတ်သောအလူဒါနတို့သည်ဣမာနိပင်စဤငါမျိုးတို့သည်ဟွန်တိဖြစ်ကြလေကုန်၏ပညာရှိသူတော်ကောင်းတို့ယွန်းရှာဆက်ဆုပ်မှုမရှိတဲ့အလှူဒါန၅မျိုးဆိုပြီးတော့ဒီလိုမြတ်စွာဘုရားဟောထားတယ်နော်အဲ့ဒီအလှူဒါန၅မျိုးကဘာတွေလဲဣဒဘိခဝေအရိယသဝကောပါဏာတိပါဒံပဟာယဣဒဘိခဝေအရိယသဝကောပါဏာတိပါဒံပဟာယပါဏာတိပါဒပတိဝိရတောဟောတိပါဏတိပါဒပတိဝိရတောဘိခဝေအရိယသဝကောအပရိမာဏနာတတ္တနာအဗျံဒေတိအဝိရဒေတိအဗျာပိစ္ဆံဒေတိအပရိမာဏနာတတ္တနာအဗျံတတ္တဝါအဝိရံတတ္တဝါအဗျာပိစ္ဆံတတ္တဝါအပရိမာဏတအဗျာတအဝိရတအဗျာပိစ္ဆတဘာဂီဟောတိဘိခဝေစေတယံတို့ဣဒဤသန္တနာတော်များအတွင်း၌အရိယသာဝကောအရိယသာဝကသည်ဝါအရိယဖြစ်တော်မူသောငါဖျားရှင်ဤတိပိသာဝကသည်ပါဏတိပါဒသုတ္တကောတခြင်းကိုပဟာယပဲစွန့်ထားခဲ့၍ပါဏတိပါဒသုတ္တကောတခြင်းမှပရိဝိရတောရှောင်ခြင်းသည်ဟောတိဖြစ်၏မြတ်စွာဘုရားရဲ့သာသနာတော်တွင်မှအရိယသာဝကဖြစ်တဲ့ပုဂ္ဂိုလ်တို့သို့မဟုတ်အရိယဖြစ်တော်မူသောဘုရားရှင်ဒီပိသားသာဝကတို့သည်သုတ္တတခြင်းကိုပဲစွန့်ထားပြီးတော့သုတ္တတခြင်းမှရှောင်ခြင်းနဲ့အဲဒီလိုရှောင်ခြင်းနဲ့လုပ်ငန်းရတစ်ခုကိုမြတ်စွာဘုရားကဘယ်လိုဆက်ဟောလဲဘိခဝေစေတယံတို့ပါဏတိပါဒသုတ္တကောတခြင်းမှပရိဝိရတောရှောင်ခြင်းသောအရိယသာဝကောအရိယဖြစ်တော်မူသောငါဖျားအရိယသာဝကောအရိယသာဝကတိဝအရိယဖြစ်တော်မူသောငါဖျားရှိတိပိသာဝကတိအပရိမာဏနာအတိတ်တပမနာမရှိကြကုန်သောတတ္တနာတတ္တဝါတို့အားအဘယံဘေးမဲ့အလှကိုတေတိပိလူ၍နေပေ၏အဝေရံယမရှိခြင်းကိုတေတိပိလူ၍နေပေ၏အဗျာပိဇံကိုစီရခြင်းမရှိခြင်းကိုတေတိပိလူ၍နေသည်မည်ပေ၏အပရိမာဏတအတိတ်တမရှိသောအဘယတဘေးမဲ့အလှကိုအဝေရတယံမရှိတဲ့အလှကိုအပရိမာဏတအတိတ်တပမနာမရှိသောအဘယတဘေးမဲ့ခြင်းအဝိရတယံမရှိခြင်းဤအဗျာပိဇတစိတ်စင်ရကင်းကြီးဤဘာဂီအဖို့ဘာကရှိသည်ဟောတိဖြစ်၏ဘေးမဲ့အလှတစ်ခုလှူနေတယ်သုတ္တတခြင်းမှရောင်ခြင်းနဲ့မြတ်စွာဘုရားရဲ့အရိယာဖြစ်တဲ့အရိယာဖြစ်တဲ့အရိယာသာဝကတူသို့မဟုတ်အရိယာဖြစ်တော်မူတဲ့ဘုရားရှင်ရဲ့တပိသသာဝကတူအဲဒီတပိသသာဝကတူကသုတ္တတခြင်းမှရောင်ခြင်းပြီးတော့အတိုင်းအတာပမာဏမရှိတဲ့သရဝါတွေကိုဘေးမဲ့အလှကြီးပေးတယ်တဲ့နော်ဘေးမဲ့အလှကြီးပေးတယ်ရံမရှိတဲ့အလှကြီးကိုပေးတယ်စိတ်ဆင်းရဲခြင်းကင်းနေတဲ့အလှဒါနာကြီးတစ်ခုကိုပေးလှူတယ်ပေးလှူလိုက်တဲ့အတွက်ဘာဖြစ်တယ်လဲအပရိမာဏနာတတ္တနာအဗျံတတ္တဝါအဝေရံတတ္တဝါအဗျာပိစ္ဆံတတ္တဝါအပရိမာဏတအဗျာတအဝေရတအဗျာပိစ္ဆတဘာဂိဟောတိအပရိမာဏနာအတိတ်တပမနာမရှိကြကုန်သောတတ္တနာတတ္တဝါတို့အားအဘယံဘေးမဲ့အလှကိုတတ္တဝါပေးလှူခြင်းကြောင့်အဝေရံယမရှိတဲ့အလှကိုတတ္တဝါပေးလှူခြင်းကြောင့်အဗျာပိစ္ဆံစိတ်ဆင်းရဲကင်းတဲ့အလှဒါနကိုတတ္တဝါပေးလှူခြင်းကြောင့်အပရိမာဏတအတိတ်တပမနာမရှိသောအဘယတဘေးမရှိသောအဝိရတယမရှိသောအဗျာပိစ္ဆတစိတ်ဆင်းရဲခြင်းကင်းသောအကျိုးတရားဤဘာဂီအဖို့ဘာကရှိသည်ဟောတိဖြစ်၏
ဘေးမဲ့အလှကြီးတစ်ခုရံမရှိတဲ့အလှကြီးတစ်ခုစိတ်ဆင်းရဲကင်းစေတတ်တဲ့အလှဒါနာကြီးတစ်ခုကိုပေးလှူတယ်ပေးလှူလိုက်တဲ့ဒီအရိယာတာဝကဒီဘာဖြစ်တယ်လဲအတိုင်းအတ္တပမာဏမရှိတဲ့တတ္တဝါတို့အားဘေးမဲ့အလှကိုပေးလှူသည်မြည်တယ်ရံမရှိတဲ့အလှကိုပေးလှူသည်မြည်တယ်ဘေးမဲ့အလှကိုပေးလှူပြီးတော့ဘာဖြစ်လဲအပရိမာဏနာတတ္တနာအတိုင်းအတ္တပမာဏမရှိကြကုန်သောတတ္တဝါတို့အားအပြန်ဘေးမဲ့အလှကိုတတ္တဝါပေးလှူခြင်းကြောင့်အဝိရံယမရှိတဲ့အလှဒါနကိုတတ္တဝါပေးလှူခြင်းကြောင့်အပြာပစ္စံစိတ်ဆင်းရဲခြင်းကင်းနေတဲ့အလှဒါနကိုတတ္တဝါပေးလှူခြင်းကြောင့်အပရိမာဏတာအတိတ်ပမာဏမရှိသောအပြာတဘေးမရှိသောအဝိရတယမရှိသောအပြာပစ္စတာစိတ်ဆင်းရဲခြင်းကင်းသောအကျိုးတရားဤဘာဂီအဖို့ဘာကရှိသည်ဟောသည်ဖြစ်၏သူတို့ဘာဒီကိုမိမိကနော်အတိတ်ပမာဏမရှိတဲ့တရားတွေကိုဘေးမဲ့အလှပေးခဲ့တဲ့အတွက်မိမိဘေးရကင်းရတယ်ဉာဏ်မရှိတဲ့အလှဒါနကိုပေးလှူခဲ့တဲ့အတွက်မိမိမှာဉာဏ်ကင်းရတယ်ဉာဏ်မရှိဖြစ်ရတယ်တရားရီစိတ်ဆင်းရဲကင်းစေတတ်တဲ့အလှဒါနကိုပေးလှူခဲ့ခြင်းဒီဟုသောအကြောင်းကြောင့်မိမိမှာစိတ်ဆင်းရဲခြင်းကင်းခြင်းဆိုတဲ့အကျိုးအဖို့ဘာကရှိရတယ်ကဲအဲ့ဒီအလှဒါနဟာတခြားတတ္တဝါတွေမှာခုနကဆွမ်းစွန်းလှူတဲ့အလှဒါနနဲ့ဒီလိုဘေးမဲ့အလှဒါနဒီနှစ်ခုတိုက်တာနှိုက်စာကြည့်ရင်တရားရီဟာဘယ်အလှဒါနကိုပို့ပြီးတော့မြန်လို့မလဲဘေးမဲ့အလှဒါနကိုပို့ပြီးတော့မမြန်လို့နိုင်ဘူးလားမြန်လို့နိုင်တယ်ဒီလိုဆိုလို့ရှိရင်တခြားတတ္တဝါတွေကိုတတ်ဖြတ်ခြင်းဆိုတဲ့ဒီလိုလုပ်ငန်းရမျိုးကိုသူတော်ကောင်းမှန်ရင်ပြုလို့သင့်ပါမလားမပြုလို့သင့်ဘူးအမတန်မြတ်တဲ့အလှဒါနပါနော်ဘုရားရှင်ကသာမန်ဒါနလို့မဟုတ်ဘူးဒါနာနိမဟာဒါနာနိဒါနရိုးရိုးတွေမဟုတ်ဘူးအလွန်ကြီးကျယ်မြင့်မြတ်နေတဲ့ဒါနပါဆိုပြီးတော့ဒီလောက်ဟောထားတယ်နော်ဒါဘေးမဲ့အလှပဲအဲ့ဒီဘေးမဲ့အလှဒီပတ်စံဘယ်လောက်ကုန်တယ်လဲမကုန်ပါဘူးအလွန်အထင်တမ်းမြင့်နော်နောက်တစ်ခုမြတ်စွာဘုရားဗာစက်ကဟောလဲဣဒံဘိခွေပထမဒါနမဟာဒါနအကိညာရတေညာဝတေညာပောရဏအတ္တကိနာအတ္တကိနာပုပ္ပံနတံကိယတိနတံကိယတတိအပတိဂௌထံသမနေဟိဗျမနေဟိဝိညုဟိဘိခဝေခြေတယံတို့ဣဒံဤအလုဒါနတိကအကိညာဘုရားစာရှိသောရိယတော်ကောင်းတို့ကအမြတ်ဟုအတိမှပြုအပ်သောရတ္တိညာရှင်မြင့်စွာသောကာလပတ်လုံးဖြစ်ဟုအတိမှပြုအပ်ကုန်သောဝန္တိညာသူတော်ကောင်းတို့၏အဆက်အနွယ်ဟုအတိမှပြုအပ်ကုန်သောဘောရဏံရှင်းသူတော်ကောင်းတို့၏အလေအကျင့်ဟုအတိမှပြုအပ်သောအတ္တကိဏံမပယ်နှုတ်မပယ်ဖြစ်အပ်သောအတ္တကိဏပုပ္ပန်ရှိရှိဘုရားရှင်တို့၏သာသနာတော်တွင်၌လည်းပဲမပယ်နှုတ်ခဲ့ဘူးမဖြစ်သိမ့်ခဲ့ဘူးကုန်ဘူးသောနတံယတိယခုလည်းပဲမပယ်နှုတ်မဖြစ်သိမ့်အပ်သောနတံယတတိနောက်အနာဂတ်ကာလ၌လည်းပဲမပယ်နှုတ်မဖြစ်သိမ့်အပ်သောဝိညုဟိတိကြလိမ္မာသောပညာရှိကြကုန်သောသမဏိဟိပြမဏိဟိသမဏပြမဏတို့သည်အပရိကုဋ္ဌံယွန်ရှာဆက်စုံမှုမရှိသောဒါနအလှဒါနသည်ပထမရှိဥစွာသောဒါနအလှဒါနသည်မဟာဒါနကြီးကျယ်မြင့်မြတ်သောအလှဒါနသည်ဟောသည်ဖြစ်ပါ၏အလွန်အစင်တတ်မြင်မှနေတဲ့ဒါနတစ်ခုဖြစ်တယ်ဆိုပြီးတော့မြတ်စွာဘုရားဟောထားနော်ဘာဒါနလဲအဘယဒါနဘေးမဲ့အလှပဲအဝိရဒါနယံမရှိတဲ့အလှအဗျာပိစ္ဆဒါနစိတ်ဆင်းရဲကင်းစေတတ်တဲ့အလှအဲဒီတော့နောက်တစ်ခုမြတ်စွာဘုရားဗာဆက်ဟောလဲအယံဘိခဝေသတုတပုည္ဇပိတံတောကုသလပိတံတောဒုက္ခတာဟာရတောကဝေကိကောဒုက္ခဝိပါကောသက္ကတံဝတ္တနိကောဣထာယကန္တယမနာပါယဟိတယဒုက္ခယတံဝတ္တတိဘိခဝေจิตယတို့အယံဤတိခာသရုထောလေးခုမြောက်သောဒုက္ခတာဟာရောချမ်းသာဒုက္ခကိုရွတ်ဆောင်၍ပိဋကသောသောဝေကိကောနတ်ပြည်အကျိုးငါဖြစ်သောဒုက္ခဝိပါကောချမ်းသာသောအကျိုးတရားကိုပိဋကသောသက္ကတံဝတ္တနိကောနတ်ပြည်နာလောက၌ပရိသန္တိဟူသောအကျိုးတရားကိုဖြစ်ပေါ်စေတတ်သောဘုံညာပိတံတော်ကောင်းမှုအတုသည်ကုသလပိတံတော်ကုသိုလ်အရင်သည်သံဝပထမောခြေဥစွာသောဘုံညာပိတံတော်ကောင်းမှုအတုကောင်းမှုတုတဲ့သည်ကုသလပိတံတော်ကုသိုလ်အရင်သည်သောဣဋ္ဌာယအလိုရှိခြင်းကကန္တာယနှစ်သက်ခြင်းနှစ်သက်မြတ်လို့ခြင်းကဣဋ္ဌာယအလိုရှိခြင်းကကန္တာယနှစ်သက်ခြင်းကမနာပါယမြတ်လို့ခြင်းကဟိတယလူနနိဗ္ဗာန်သုဒ္ဓသောအကျိုးစီးပါအလို့ငါ
ဒုက္ခယချမ်းသာလောငါတဝတ္တိမောက္ခမတွေဖြစ်ပါ၏လေးခုမြောက်ဒါနတစ်ခုပဲတနည်းအားဖြင့်ကုသိုလ်ထုအရင်ပဲကဲတရားဝတ္ထုတွေ့ပြီမိမိကမတ္တဖက်ရှောင်ကျင်တဲ့မိမိရဲ့သီလတွေကိုမိမိပြန်ပြီးတော့ဆင်ခြင်တယ်ရှောင်ကျင်တဲ့အချိန်ကမှရှောင်ကျင်တဲ့ကုသိုလ်ဖြစ်တယ်ဆင်ခြင်တဲ့အချိန်ကမှဆင်ခြင်တဲ့ကုသိုလ်ဖြစ်တယ်စောင့်တည်တဲ့အချိန်ကမှစောင့်တည်တဲ့ကုသိုလ်တွေမဖြစ်ဘူးလားဖြစ်တယ်တနေ့လုံးဒီသီလကိုစောင့်ထိန်နေရင်တလိတာအတွင်းမှာကုသိုလ်ထုအရင်ကုသိုလ်ရေးအရင်နဲ့တသွင်းသွင်းဘလောက်များများစီးမလဲပြန်ကြည့်ပေါ့နော်တလလောက်များဒီသီလကိုစောင့်ထိန်ထားခဲ့ရင်တနှစ်လောက်များဒီသီလကိုစောင့်ထိန်ထားခဲ့ရင်တသက်ပတ်လုံးဒီသီလကိုထိမ့်သိမ်းစောင့်ရှောက်ခဲ့မယ်ဆိုရင်ကုသိုလ်ထုတဲ့ပမာဏဘလောက်များပြမလဲကုသိုလ်စိတ်အရင်နေဒီဘလောက်များပြမလဲပြန်ကြည့်ပေါ့နော်ဒါကြောင့်မြတ်စွာဘုရားကဒါကိုလေးခုမြောက်ဖြစ်တဲ့ကုသိုလ်ထုကုသိုလ်အရင်ကောင်းမှုထုကောင်းမှုအရင်ဆိုပြီးတော့ဟောထားတယ်ဒီကောင်းမှုထုတဲ့ပမာဏကဘာအကျိုးပေးနိုင်လဲလို့မေးရင်လဲဒုက္ခသဟာရချမ်းသာဒုက္ခကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်ဘာဖြစ်လို့လဲသူတို့ဘာတွေကိုမိမိကညှင်းပန်းနှိမ့်ဆက်တာမဟုတ်ဘူးချမ်းသာဒုက္ခရစေအောင်မိမိကလည်းရွတ်ဆောင်ခဲ့တယ်ဒါကြောင့်ဒီကောင်းမှုကုသိုလ်စေတနာတွေကအကျိုးပေးတဲ့အချိန်ခါမှာဒီကုသိုလ်ထုအရင်ကလည်းချမ်းသာတဲ့အကျိုးကိုသာရွတ်ဆောင်ပေးတယ်ဒီကောင်းမှုကုသိုလ်စေတနာတွေကသောဝေကိကနတ်ပြည်နတ်လောကမှာတည်ရှိနေတဲ့နှစ်သက်မြတ်နိုးဝေရာဖြစ်နေတဲ့အာယုံအမျိုးမျိုးအလိုရှိအပ်တဲ့အာယုံအမျိုးမျိုးအကျိုးတရားအမျိုးမျိုးကိုပေးနိုင်တဲ့စွမ်းအားလည်းရှိတယ်ဒုက္ခဝိပါကချမ်းသာတဲ့အကျိုးတရားမှန်ရင်အလုံးပေးနိုင်တဲ့စွမ်းအားရှိသက္ကသံဝတ္တိကနတ်ပြည်နတ်လောကမှာပြိနန္ဒီအဖြစ်ဖြစ်စေနိုင်တဲ့စွမ်းအားလည်းရှိတယ်ဒီကုသိုလ်တုကုသိုလ်အရင်တွေဟာအိဋ္ဌအလိုရှိအပ်တဲ့တရားတွေလည်းဖြစ်တယ်ကန္တနှစ်သက်အပ်တဲ့တရားလည်းဖြစ်တယ်မနာပမြတ်လို့အပ်တဲ့တရားလည်းဖြစ်တယ်ဟိတလူနဲ့နိဗ္ဗာန်သုဒ္ဓသောအကျိုးစီးပွားကိုရွတ်ဆောင်ပေးနိုင်တဲ့တရားလည်းဖြစ်တယ်ဒုက္ခချမ်းသာကြောင့်တရားတွေလည်းဖြစ်နေတယ်ဆိုပြီးတော့မြတ်စွာဘုရားဒီလိုဟောနော်နောက်တစ်ခုမြတ်စွာဘုရားဆက်ပြီးဟောပြနေပုဏ္ဏဇပရိယံပရံဘိကဝေအရိယတာဝကောအဋ္ဌိနာဒါနဘာဟာယအဋ္ဌိနာဒါနပတိဝိရတောဟောတိကာမေတုမိစ္ဆာစာရံဘာယကာမေတုမိစ္ဆာစာရပတိဝိရတောဟောတိမုဒ္ဒဝါဒံဘာယမုဒ္ဒဝါဒပတိဝိရတောဟောတိသုရာမေရိယမိစ္ဆာပမဒဌာနဘာဟာယသုရာမေရိယမိစ္ဆာပမဒဌာနပတိဝိရတောဟောတိဘိကဝေจิตယတောပုဏ္ဏဇပရဏောတောမြို့တော်ကအရိယတာဝကအရိယတာဝကတိဝအရိယဖြစ်တော်မူသောငါဘုရားရှိ၏တတိတာဝကတိအဒိနာဒါနအရှင်သည်ကိုနှုတ်ဖြင့်မပေးအပ်သည့်သူတော်ဘာ၏ဥစ္စာကိုဘာဟာယပဲစွန့်ထားခဲ့၍အဒိနာဒါနအရှင်သည်ကိုနှုတ်ဖြင့်မပေးအပ်သောသူတော်ဘာ၏ဥစ္စာကိုယူခြင်းမှအဒိနာဒါနအရှင်သည်ကိုနှုတ်ဖြင့်မပေးအပ်သောသူတော်ဘာ၏ဥစ္စာကိုယူခြင်းကိုဘာဟာယပဲစွန့်ထားခဲ့၍အဒိနာဒါနအရှင်သည်ကိုနှုတ်ဖြင့်မပေးအပ်တဲ့သူတော်ဘာ၏ဥစ္စာကိုယူခြင်းမှပရိဝေရတော်ရှောင်ခြင်းသည်ဟောတိဖြစ်၏ကာမေတုမိစ္ဆာစာရံကာမတို့၌မှရင်ဖောက်ပြန်တဲ့အကျင့်ကိုဘာဟာယပဲစွန့်ထားခဲ့၍ကာမေတုမိစ္ဆာစာရံကာမတို့၌မှရင်ဖောက်ပြန်တဲ့အကျင့်ကိုကျင့်ခြင်းမှပရိဝေရတော်ရှောင်ခြင်းသည်ဟောတိဖြစ်၏မုဒ္ဒဝါဒမုဒ္ဒဇကပြောကြားခြင်းကိုဘာဟာယပဲစွန့်ထားခဲ့၍မုဒ္ဒဝါဒမုဒ္ဒဇကပြောကြားခြင်းမှပရိဝေရတော်ရှောင်ခြင်းသည်ဟောတိဖြစ်၏သုရာမေရိယမိစ္ဆာပမဒဌာနမူရင်မေလျော်ကြီးအကြောင်းရင်းဖြစ်သောတေဤတေရတုကိုမြှဝဲသတ်တော်ခြင်းကိုဘာဟာယပဲစွန့်ထားခဲ့၍သုရာမေရိယမိစ္ဆာပမဒဌာနမူရင်မေလျော်ကြီးအကြောင်းရင်းဖြစ်သောတေဤတေရတုကိုမြှဝဲသတ်တော်ခြင်းမှပฏิဝိရတော်ရှောင်ခြင်းသည်ဟောတိဖြစ်၏ပေါင်းလိုက်တော့ဘယ်နှခုလဲ၄ခုနော်ပါဏိပါဒတစ်ခုနဲ့ပေါင်းလိုက်တော့၅ခုပေါ့၅ပါးသီလပဲမြတ်စွာဘုရားဟောနေပါနော်ဒီတော့အရိယတာဝကတဝုဟာသူတော်ဘာပစ္စည်းမယူဘူးရှောင်ခြင်းနဲ့သို့သားများတွေမပြည့်စည်ဘူးရှောင်ခြင်းနဲ့မူသဇက်ကဘယ်တော့မှမပြောဘူးရှောင်ခြင်းနဲ့မူရင်စေဝဘယ်တော့မှမမီဝဲဘူးရှောင်ခြင်းနဲ့အဲ့ဒီလိုရှောင်ခြင်းလိုက်တဲ့အတွက်ဘာဖြစ်လဲသူရာမေရိယမိစ္ဆာပမဒဌာနပတိဝိရတောဘေခွေအရိယတာဝကောအပရိမာဏနာတတ္တနာအဗျာဒိဋ္ဌိအဝိရံဒိဋ္ဌိအဗျာပိဇံဒိဋ္ဌိပေါင်းပြောကြစို့နော်သူတော်ဘာပစ္စည်းကိုမယူဘူးဆိုလို့ရှိရင်သူတော်ဘာမှဆင်းရဲသွားမလားချမ်းသာမလားချမ်းသာသွားမယ်နော်နောက်တစ်ခုသူတော်ဘာရဲ့သားမယားတွေကိုမပြည့်စည်ဘူးဆိုလို့ရှိရင်ကြောင်ကျင်လိုက်မယ်ဆိုရင်သူတော်ဘာရဲ့သားမယားတွေမှာချမ်းသာမှုဖြစ်မလားဆင်းရဲမှုဖြစ်မလားချမ်းသာသွားမယ်နော်အေးအလားတူပဲမိမိကမှုသားစကားမပြောဘူးမှုသားစကားကိုရှောင်ကျင်လိုက်တယ်ရှောင်ကျင်လိုက်ခြင်းဒီဟူသောအကြောင်းကြောင့်မိမိရဲ့မှုသားကိုအကြောင်းပြုပြီးတစ်ဖက်သားတွေဆင်းရဲဒုက္ခရောက်ပါဦးမလားမရောက်တော့ဘူးမှုသားကိုမရှောင်ဘူး
ပြောလိုက်ပြီဆိုလို့ရှိရင်တော့တစ်ဖက်သားပုဂ္ဂိုလ်တွေဆင်းရဲဒုက္ခမရောက်နိုင်ဘူးလားရောက်သွားနိုင်တယ်မွေးစေဝါတွေမိဝဲစားတော့တယ်စားတော့ခြင်းဒီဟုသောအကြောင်းကြောင့်ယံနေတိုးပွားပြီးတော့မလာတတ်ဘူးလားလာတယ်ယံတိုးပွားလာပြီဆိုလို့ရှိရင်တစ်ဖက်သားပုဂ္ဂိုလ်တွေမှာစိတ်ဆင်းရဲဖို့ကိုယ်ဆင်းရဲဖို့ရအကြောင်းတွေဖြစ်ပေါ်မလာဘူးလားဖြစ်ပေါ်လာပြီခုသူတော်ကောင်းတို့ကဒီလိုသူပစ္စည်းမတရားရိုးခြင်းသူသားများပြည့်စည်ခြင်းမှုသားပြောခြင်းမွေးစေဝါမိဝဲခြင်းဆိုတဲ့ဒီလုပ်ငန်းရပ်တွေကိုရှောင်ကျဉ်လိုက်ပြီရှောင်ကျဉ်လိုက်တဲ့အတွက်ဘာဖြစ်လဲဘေခဝေจิตယံတို့ပတိဝေရတောရှောင်ကျဉ်သောအရိယတာဝကရိယဖြစ်တော်မူသောငါဖျားရှင်တပိတာဝကတိအပရိမာဏနာတတနာပရိမာဏနာအတိတ်ပမာဏမရှိကြကုန်သောတတနာတတဝါတို့အားအဘယံဘေးမဲ့အလှကိုဒိဋ္ဌိပိလူနေသည်မိ၏အဝေရံယမရှိတဲ့အလှဒါနကိုဒိဋ္ဌိပိလူနေသည်မိ၏အပြာပိစံစိတ်စီခြင်းကင်းစေတတ်တဲ့အလှဒါနမျိုးကိုဒိဋ္ဌိပိလူ၍နေသည်မိ၏မှန်တယ်မမှန်ဘူးလားပြန်စဉ်းစားကြည့်တာနော်မိမိကသူတစ်ပါးပစ္စည်းမယူဘူးဆိုလို့ရှိရင်သူတစ်ပါးတွေကိုဒါမိမိကိုအကြောင်းပြုပြီးတော့နော်ဘေးမဲ့ကြီးဖြစ်သွားအောင်ဘေးမဲ့အလှဒါနတက်ကိုလှူတာပဲလူသားများမပြည့်စည်ဘူးမူတဘယ်တော့မှမပြောဘူးဆိုလို့ရှိရင်သူတစ်ပါးတွေကိုဒါဘေးမဲ့တဲ့အလှဒါနကိုလှူနေတာမူရည်စေဝါတွေကိုမှီဝဲဇတ်တော်ခြင်းမှရှောင်ကျင်လိုက်တယ်ဆိုလို့ရှိရင်လည်းဒါတရားတွေကိုအတိုင်းတာပမာဏမရှိတဲ့တရားတွေကိုဘေးမဲ့အလှဘေးလှူနေတာပဲဉာဏ်မရှိတဲ့အလှကိုဘေးလှူနေတာပဲစိတ်ဆင်းရဲခြင်းကင်းစေတဲ့အလှဒါနကိုဘေးလှူနေတာအဲ့ဒီလိုဘေးလှူလိုက်တဲ့အတွက်ဘာဖြစ်မလဲအပရိမာဏနာတတနာအဘယံတတဝအဝေရတတဝအဗျာပိသတတဝအပရိမာဏတအဘယတအဝေရတအဗျာပိသတဘာဂီဟောတိအပရိမာဏနာတတနာအတိတ်ပမာဏမရှိကြကုန်သောတတဝတို့အားအဘယံဘေးမဲ့အလှကိုတတဝဘေးလှူခြင်းကြောင့်အဝေရံယံမရှိတဲ့အလှဒါနကိုတေတတဝဘေးလှူခြင်းကြောင့်အဗျာပိသစိတ်ဆင်းရဲခြင်းကင်းစေတဲ့အလှဒါနမျိုးကိုတတဝဘေးလှူခြင်းကြောင့်အပရိမာဏတဘေအတိုင်းတပမာဏမရှိသောအဗျာတဘေးမဲ့ခြင်းဤအဝေရတယံမရှိခြင်းဤအဗျာပိဇတစိတ်စီယကင်းခြင်းဤဘာဂီအဖို့ဘာကရှိသည်ဟောတိဖြစ်၏သူတို့ဘာတွေကိုမိမိကဘေးမဲ့အလှကြီးလှူခဲ့တဲ့အတွက်မိမိမှာဘေးကင်းခြင်းဆိုတဲ့အဖို့ဘာကမရှိရဘူးလားရှိတယ်သူတို့ဘာတွေကိုယံကင်းစေတဲ့အဝေရနော်ယံမရှိတဲ့အလှဒါနာကြီးကိုလှူခဲ့တဲ့အတွက်မိမိမှာယံကင်းခြင်းဆိုတဲ့အဖို့ဘာကမရှိဘူးလားရှိရတယ်သူတော်ဘာတွေကိုစေစရဲခြင်းကင်းစေတဲ့အလှဒါနကိုပေးလူခဲ့တဲ့အတွက်မိမိမှာစေစရဲခြင်းမကင်းရဘူးလားကင်းရတယ်ပတ်စံမြန်ဘယ်လောက်ကုန်တယ်လဲမကုန်ပါဘူးဒါအစစ်အလွန်မြင့်နေတဲ့ဒါနာကြီးတစ်ခုအောင်းအောင်မြင့်မြင့်နဲ့မိမိရရှိသွားတာပဲဣဒံဘိကဝေပိသမန္ဒနာမဟာဒါနအကေညာရတ္တညာဟောတိညာပောရဏအတ္တကိနာအတ္တကိနာပုပ္ပန္နတံကိယတိနတံကိယတတိအပတိဂௌတသမနေဟိပြမနေဟိဝိညုဟိဘိကဝေจิตယံတို့ဣဒံဤအလုဒါနတိကအကိညာအမြတ်ဟုအတိမှပြုအပ်သောရတ္တိညာရှင်မြင့်စွာသောကာလပတ်လုံးဖြစ်ဟုအတိမှပြုအပ်သောဝန္တိညာသူတော်ကောင်းတို့၏အဆက်အနွယ်ဟုအတိမှပြုအပ်သောပောရဏရှိသူဟောင်းတို့၏အလေးချင်းဟုအတိမှပြုအပ်သောအတ္တကိဏမပယ်ဖြစ်မပယ်နှုတ်အပ်သောအတ္တကိဏပုပ္ပရှိရှိဘုရားရှင်တို့ရဲ့သာသနာတော်တွင်၌လည်းပဲမပယ်ဖြစ်မပယ်နှုတ်အပ်သောနတ္တကိယတိယခုအခါ၌လည်းပဲမပယ်ဖြစ်မပယ်နှုတ်အပ်သောနတ္တကိယတတိနောက်အနာဂတ်ကာလ၌လည်းပဲမပယ်ဖြစ်မပယ်နှုတ်ထိုက်သောပိသမန္တံပိသမံငါကုမြောက်သောဒါနအလှဒါနဘဗေတိမဟာဒါနကြီးကျယ်မြင့်မြတ်သောအလှဒါနဘဗေတိတန်တဏ္ဍထိုကဲ့သို့သောအလှဒါနမျိုးကိုဝိညုဟိတိကြလိမ္မာကြကုန်သောပညာရှိသူတော်ကောင်းဖြစ်ကြကုန်သောသမဏေဟိပြမနေဟိသမဏပြမနာတို့သည်အပရိဂုဋ္ဌံယွန်ရှားဆက်စုပ်မှုမရှိပါပေဘယ်လောက်ကောင်းတဲ့ဒါနလဲနော်ဒီဒါနကအကိညာမြတ်တဲ့ဒါနအဖြစ်ဘုရားဆရာရှိတော်အရိယတော်ကောင်းတို့ကအတိမှပြုထားတဲ့ဒါနလေးဖြစ်တယ်ရတ္တိညရှင်မြင့်စွာသောသန္တရာခိကာလပတ်လုံးဖြစ်ပေါ်ခဲ့တဲ့ဒါနတစ်ခုအဖြစ်နဲ့လည်းဘုရားဆရာရှိတော်အရိယတော်ကောင်းတို့ကအတိမှပြုထားတယ်ဝန်တင်ညရှစ်သူတော်ကောင်းတို့ရဲ့အဆက်အနွယ်ဆိုပြီးတော့လည်းအတိမှပြုထားပါတယ်မောရဏရှစ်သူတော်ကောင်းတို့ရဲ့အလေးအကျင့်တစ်ခုအဖြစ်နဲ့လည်းအတိမှပြုထားတယ်အတံကိဏ
မပယ်ဖြစ်တဲ့မပယ်နှုတ်ထိုက်တဲ့တရားလည်းဖြစ်တဲ့အတ္တကိဏပုပ္ပရှိရှိဘုရားရှင်တို့ရဲ့သာသနာတော်တွင်မှာဒီကျင့်ဝတ်ပฏิပတ်ကိုဘယ်တော့မှမပယ်နှုတ်ခဲ့ဘူးမဖြတ်သိမ်းခဲ့ဘူးနတ္တကိယတိယခုလည်းမပယ်နှုတ်မပယ်ဖြစ်အပ်တဲ့တရားဖြစ်တဲ့နတ္တကိယတိနောက်အနာဂတ်ကာလမှာလည်းမပယ်ဖြစ်မပယ်နှုတ်အပ်တဲ့တရားတစ်ခုပဲဖြစ်ပါတယ်ဒါရင်လားဆိုတော့မကသေးဘူးအပ္ပတိကုဋ္ဌာသိတော်မူမြင်တော်မူတဲ့တတ္တိနားလည်ကြတဲ့သမဏဗျမဏအမည်ရှိနေတဲ့သူတော်ကောင်းတို့ကဘယ်တော့မှယွန်းရှားဆက်ဆုပ်မှုမရှိတဲ့အလှူဒါနမျိုးဖြစ်တယ်ဒီဒါနတွေအလွန်ကြီးကျယ်မြင့်မြတ်တဲ့ဒါနတစ်ခုဖြစ်ပါတယ်ဆိုပြီးတော့မြတ်စွာဘုရားဟောတယ်နော်ပေါင်းလိုက်တဲ့အခါကျတော့ဘယ်နှခုဖြစ်သွားပြီလဲပရမယရဏသုံးပါးကိုကိုယ်ွယ်စိတ်ကနေတဲ့ကုသိုလ်တုအရင်က3မျိုးခု5ပါးသီလက5မျိုးပေါင်းလိုက်တော့ဘယ်နှခုရှိလဲ10မျိုးနော်အယံကောပိကဝေအထမပုံညာပိတန္တကုသလပိတန္တဒုက္ခတဟာရတောဝေခိကောဒုက္ခဝိပါကောတက္ကတံဝတ္တနီကောဣဋ္ဌာယကန္တာယမနာပါယဟိတာယဒုက္ခယတံဝတ္တတိဘိကဝေစေတယံတို့အယံကောဣတိကဒုက္ခတဟာရောဇန္တကိုရဆောင်ပိတတ်သောတောဝေခိကောနတ်ပြည်နတ်လောက၌ချမ်းသာတဲ့အကျိုးငှာဖြစ်ပေါ်၍လာသောဒုက္ခဝိပါကောချမ်းသာတဲ့အကျိုးတရားထင်ရှားရှိသောတက္ကတံဝတ္တနီကောနတ်ပြည်နတ်လောက၌ပိဋကံတွေကိုဖြစ်စေတတ်သောစွမ်းအားရှိသောကုသလပိအယံကုသလပိအယံပုံညာပိတံတော်ဤကောင်းမှုအတုသည်အယံကုသလပိတံတော်ဤကုသိုလ်အရင်သည်ဣဋ္ဌာယအလိုရှိခြင်းငါကန္တာယနှစ်သက်ခြင်းငါမနာပါယမြတ်လို့ခြင်းငါဟိတာယလူနာနိဗ္ဗာန်သုံးတတ်သောအကျိုးစီပါလို့ငါဒုက္ခယခန္ဓာလို့ငါသံဝတ္တိမုဋ္ဌမသွေဖြစ်ပါ၏ပေါင်းလိုက်တော့ဘယ်နှခုရှိလဲ10ခုပဲနော်အဲ့ဒီ10ခုထဲမှာဘုန်းကြီးဒီညပြောနေတာကတော့အဘိယဒါနဘေးမဲ့အလှပဲအဲ့ဒီဘေးမဲ့အလှဆိုတာဘာပြောတာလဲသူ့တဲ့မတတ်ဖဲနဲ့ရှောင်ကျင်တာသူ့မျက်စိမယူဘဲနဲ့ရှောင်ကျင်တာသူသားမရတဲ့မပြည့်စည်ဘဲနဲ့ရှောင်ကျင်တာမှုသားမပြောဘဲနဲ့ရှောင်ကျင်တာမွေးရစေဝမသုံးစွဲဘဲနဲ့ရှောင်ကျင်တာပဲအဲ့ဒီလိုရှောင်ကျင်မှုကိုဘုရားရှင်ကဘာဒါနလို့ဟောထားလဲအဘိယဒါနဘေးမဲ့ဒါနနော်အများနားလည်နေတာကတော့သရဝါလေးတွေကိုမပြစ်ခတ်မတတ်ဖြတ်ဖို့ရန်အတွက်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေကအမိတ်အာဏာထုတ်ဆင့်ပြီးတော့ကြီးညာတာကိုတော့အဘိယဒါနလို့အတိများတယ်ဒါပေမဲ့လို့သူတော်ဘာပစ္စည်းမတရားမယူတာသူသားများတွေမပြည့်စည်တာမှုသားမပြောတာမူရည်စေဝမသုံးဆွဲတာတွေကိုအဘိယဒါနလို့သိတဲ့ပုဂ္ဂိုလ်တော့နည်းနည်းနဲလိမ့်မယ်နော်ရှိတော့ရှိကြပါလေနော်အသိနဲကြလိမ့်မယ်ဒါကြောင့်အဘိယဒါနဆိုတာက5ပါးသီလလုံးကျုံအောင်စောင့်ထင်းခဲ့မယ်ဆိုလို့ရှိရင်မိမိဒီဘေးမဲ့အလှကြီးကိုဘေးထူနေတာမမြည်ဘူးလားမြည်တယ်ဘေးမဲ့အလှကြီးကိုဘေးထူလိုက်တဲ့အတွက်မိမိမှာဘေးမဲ့ခြင်းဆိုတဲ့အကျိုးတရားပေါ်မလာဘူးလားပေါ်လာတယ်ယံမရှိတဲ့အလှကြီးကိုဘေးလူတဲ့အတွက်မိမိမှာယံမရှိခြင်းဆိုတဲ့အကျိုးတရားလည်းပေါ်မလာဘူးလားပေါ်လာတယ်စိတ်ဆင်းရဲခြင်းကင်းစေတဲ့သရဝါဒီအတိုင်းတပမာဏမရှိတဲ့သရဝါဒီကိုစိတ်ဆင်းရဲကင်းစေခြင်းဆိုတဲ့အလှဒါနကြီးတစ်ခုမိမိကဘေးထူလိုက်တဲ့အတွက်မိမိမှာလည်းစိတ်ဆင်းရဲကင်းခြင်းဆိုတဲ့အကျိုးတရားတစ်ခုထင်ရှားဖြစ်ပေါ်ပြီးမလားဘူးလားဖြစ်ပေါ်လာတယ်စဉ်းစားကြည့်နော်ဒီကကြီးတွေဒါလေးလေးနက်နက်ကလေးခုလိုအသိဉာဏ်ရှိတဲ့ပေါ်လေးမှာစဉ်းစားမယ်တရားတစ်ခုပဲမိမိရဲ့မှုသားစကားကိုအကြောင်းပြုပြီးတော့တစ်ဖက်သားတွေစိတ်ဆင်းရတယ်ဆိုရင်အဲ့ဒီပြောလိုက်တဲ့ပုဂ္ဂိုလ်လည်းစိတ်ဆင်းရဲမှုပြန်မဖြစ်ဘူးလားဖြစ်ပါတယ်ဒါလောကမှာလေးလာကြည့်သိနိုင်တယ်နော်နှုတ်ကလေးကိုနည်းနည်းလေးစောင့်စည်းလိုက်မယ်ဆိုလို့ရှိရင်စောင့်စည်းတတ်မယ်ဆိုလို့ရှိရင်ဒီအကျိုးတရားတွေဖြစ်ပါမလားမဖြစ်ဘူးအလားတူပဲသူ့တက်ကိုတတ်လိုက်တယ်တစ်ဖက်သားပုဂ္ဂိုလ်တွေကိုယ်စင်းရဲခြင်းစိတ်ဆင်းရဲခြင်းမဖြစ်ဘူးလားဖြစ်တယ်တရားဝအလုံးဟာမိမိရဲ့အသက်ကိုချစ်မြတ်နိုးကြတာပဲနူနေတဲ့ပုဂ္ဂိုလ်ပဲဖြစ်ခြင်းဖြစ်ပါစေမိမိရဲ့ကိုယ်အသက်ကလေးကိုဆွတ်လွတ်ဖို့ဆိုတာကြတော့နည်းနည်းလေးတုံ့လုံချောက်ချမှုမရှိဘူးလားရှိနေတယ်ဒီတော့သူတော်ဘာတွေကိုတတ်ဖြတ်တယ်ဆိုတာကသူတော်ဘာကိုကိုယ်စင်းရဲခြင်းဖြစ်အောင်စိတ်ဆင်းရဲခြင်းဖြစ်အောင်ပြုလုပ်တာပဲတတ်တယ်ဆိုတာတကယ်ကြီးစဉ်းစားကြည့်ပါအတ္တခံရလို့သေတဲ့တတ္တဝါတူဟာတတ်တဲ့တာတာလေးနဲ့သိသွားရတာဟုတ်သလားမဟုတ်ဘူးမချိမဆန့်ဖြစ်ပြီးမှသိရမချိမဆန့်ကိုယ်စင်းရဲခြင်းစိတ်ဆင်းရဲခြင်းဖြစ်ပြီးမှသိရတယ်အလားတူပဲသူတော်ဘာပစ္စည်းမိမိကမတရားယူလိုက်တယ်မတရားယူလိုက်တဲ့အခါအယူခံရတဲ့ပုဂ္ဂိုလ်တွေမှာကိုယ်စင်းရဲခြင်းစိတ်ဆင်းရဲခြင်းဆိုတာတွေထင်ရှားဖြစ်ပေါ်ပြီးမလာနိုင်ဘူးလားလာနိုင်တယ်မူသားပြောလိုက်တဲ့တစ်ဖက်သားပုဂ္ဂိုလ်တွေမှာကိုယ်စင်းရဲခြင်းစိတ်ဆင်းရဲခြင်းတွေမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ကာမေတုမိစ္ဆာဇာရလုံငယ်ရက်တွေလွန်ကျူးလိုက်တဲ့တစ်ဖက်သားပုဂ္ဂိုလ်တွေမှာကိုယ်စင်းရဲခြင်းစိတ်ဆင်းရဲခြင်းမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်မူရည်ဇေဝတွေမိပဲစတ်တော့ပြီးတော့မိမိကရမ်းလိုက်တယ်
တပတ်သားပုဂ္ဂိုလ်တွေမှာကိုယ်စည်းခြင်းစိတ်စည်းခြင်းမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်ငါးပါးသီလကိုလွန်ကျူးဖောက်ပြခြင်းသည်အတိုင်းအတာပမာဏမရှိတဲ့တရားတွေကိုကိုယ်စည်းခြင်းဖြစ်အောင်စိတ်စည်းခြင်းဖြစ်အောင်ပြုလို့နေသည်မြည်တယ်ငါးပါးသီလကိုလုံးကျုံစွာစောင့်ထင်းပြီးတော့ငါးပါးသောကျင့်ဝတ်တွေကိုမလွန်မကျူးပဲနဲ့ရှောင်ကျဉ်လိုက်ခြင်းဟာလည်းအတိုင်းအတာပမာဏမရှိတဲ့တရားတွေကိုဘေးမဲ့အလှကြီးပေးလို့နေသည်မြည်တယ်ရံမရှိတဲ့အလှဒါနာကြီးကိုပေးလို့နေသည်မြည်တယ်စိတ်စည်းခြင်းကင်းစေတဲ့အလှဒါနာကြီးကိုပေးလို့နေသည်မြည်တယ်ဒီလိုဘေးမရှိတဲ့အလှဒါနာကိုလူချင်းကြောင့်မိမိမှာဘေးမရှိဖြစ်ရတယ်ယံမရှိတဲ့အလှဒါနာကြီးကိုပေးလူချင်းဒီဟုသောအကြောင်းကြောင့်မိမိမှာယံမရှိဖြစ်ရတယ်စိတ်ဆင်းရဲခြင်းကင်းစေတဲ့အလှဒါနာကြီးတစ်ခုကိုမိမိပေးလူချင်းဒီဟုသောအကြောင်းကြောင့်မိမိမှာစိတ်ဆင်းရဲခြင်းမကင်းရဘူးလားကင်းရတယ်ဒါကြောင့်တလောကလုံးဟာဟိုတနေ့ကညကပြောခဲ့တယ်လို့ပေါ့နော်မိမိတို့ကစိတ်သာထပ်တတ်ပါစေဩတလောကလုံးမှာရှိတဲ့ပုဂ္ဂိုလ်တွေဟာငါအမိမတော်ဘူးတဲ့ပုဂ္ဂိုလ်ငါအဖေမတော်ဘူးတဲ့ပုဂ္ဂိုလ်အမညမမတော်ဘူးတဲ့ပုဂ္ဂိုလ်အကိုညီမတော်ဘူးတဲ့ပုဂ္ဂိုလ်မိကြီးမိတွေဘာကြီးဘာတဲ့ဦးကြီးဦးလေးစသည်ဖြင့်မတော်ဘူးတဲ့ပုဂ္ဂိုလ်မရှိဘူးဒီလောကလုံးဟာငါ့ရွှေမျိုးတို့ကြီးပဲဒီရွှေမျိုးတွေကိုငါသည်ဘေးကင်းအောင်ပြုလို့သင့်တယ်ရန်ကင်းအောင်ပြုလို့သင့်တယ်ကိုယ်စည်းခြင်းစိတ်စည်းခြင်းကင်းအောင်ပြုလို့သင့်တယ်လို့ဒီလိုအသိဉာဏ်လေးတစ်ခုမိမိရဲ့စိတ်ထဲမှာဝင်လာပြီဆိုလို့ရှိရင်ဒီလောကလုံးဒီကိုယ့်ရဲ့ရွှေမျိုးတွေကြီးဖြစ်မသွားဘူးလားဖြစ်သွားတယ်မိသားစုကြီးပဲအားလုံးဖြစ်မသွားဘူးလားဖြစ်သွားတယ်ဒါကြောင့်ဒီနေရာမှာရှေ့သူတော်ကောင်းတွေကပါဠိပြောလဲအယံဤဇောပရောဝတိကနနာလဟုစေတိနာဥဒစရိတာနစရိတာနတုဝတုတေဝကုတုံပကံအယံဤဇောပရောဝတိကနနာလဟုစေတိနာဥဒစရိတာနတုဝတုတေဝကုတုံပကံအယံဤသူတိကနိဇောကိုနှင့်ယင်းသူအတွင်လူဖြစ်ပါပေ၏အယံဤသူကတော့ပရောဝအပဖြစ်သူတစိမ့်လူသားတစိမ့်ပြင်းပြင်းလူသားတိဣတိဤသို့လျင်လဟုစေတိနံစိတ်ထားပေါ်ပြက်မလေးနဲ့မှုတည်တယ်သူတို့ဤကဏနာကိုလူသူလူနမူထလျက်တွက်စားချက်သည်ဟောတိဖြစ်တတ်ပါ၏စိတ်ထားညံ့တဲ့ပုဂ္ဂိုလ်နော်ပေါ်ပြက်ပြက်ရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကတော့ဒါကငါလူဒါကတော့သူ့လူဒါကငါနဲ့ယဉ်နေတဲ့ပုဂ္ဂိုလ်ဒါကငါမယဉ်နေတဲ့ပုဂ္ဂိုလ်ဒါကတော့ယဉ်နေတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကြတော့တစိမ့်မယ်ဆိုပြီးတော့သူ့လူကိုယ့်လူခွဲခြားမှုမရှိဘူးလားရှိတတ်တယ်နော်စိတ်ထားယုံညံ့တဲ့ပုဂ္ဂိုလ်ဒီမှာနှိမ့်ကြတဲ့ပုဂ္ဂိုလ်ဒီမှာတည်းနဲ့ဒီလိုခွဲခြားမှုရှိတာတဲ့နော်အယံဤသူတိကနိဇောကိုနေရင်သူအတွင်လူဖြစ်ပါပေ၏အယံဤသူကတော့ပရောဝအပဖြစ်သူတစိမ့်လူသားဖြစ်ပါပေ၏ဣတိဤသို့လျင်လဟုစေတိနံစိတ်ထားပေါ်ပြက်မလေးနဲ့မူသေးသိသူတို့ဤကဏနာကိုလူသူလူနမူထားလည်းရတွက်စားချက်သည်ဟောတိဖြစ်တတ်ပါပေ၏ဥဒစရိတာနံတူစိတ်နေသဘောဓာကြီးမှမြင့်မြတ်ကြတဲ့သူတော်ကောင်းတို့အတွက်မှမူကားဝတုဒေဝကဘာပွေခင်မြင့်တဲ့ဖြင့်လုံးသည်ကုတုံပကအိမ်တော်တစ်ခုတည်းမိသားစုကြီးအနေဖြစ်၍နေပါပေ၏စိတ်ဓာတ်မြင့်မြတ်နေတဲ့သူတော်ကောင်းတို့အဖို့ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်နော်ကဘာမြေပြင်တစ်ခွင်လုံးမှာတည်ရှိနေတဲ့တရားအလုံးသည်အိမ်တော်စုတစ်ခုတည်းပဲဖြစ်သွားတယ်အဲ့ဒီအိမ်တော်စုတစ်ခုအနေဖြင့်စိတ်ထမ်းတတ်မယ်ဆိုလို့ရှိရင်ဘာဖြစ်မလဲမိမိရဲ့တန်တန်မှာအတိုင်းအတာပမာဏမရှိတဲ့ကုသိုလ်တို့အရင်ကောင်းမှုတို့အရင်လေးတတွင်တွင်ရှင်းရှင်းနေလိမ့်မယ်ဒါကငါအမေပဲဒါကငါအဖေပဲဒါကငါအကိုငါအမငါညီဒီလိုသက်စိတ်တတ်မယ်ဆိုရင်ပေါ့နော်မိသားစုစိတ်တတ်တာရှိမယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့အပေါ်မှာမိမိတက်ဖြတ်ခြင်းဆိုတဲ့လုပ်ငန်းဖြစ်ပါအောင်မလားမဖြစ်တော့ဒီပုဂ္ဂိုလ်ရဲ့မတရားပုဂ္ဂိုလ်ရဲ့မြည်စီကိုမတရားသောနိလန့်ဖြစ်ယူခြင်းတဲ့စိတ်တွေကဖြစ်အောင်မလားမဖြစ်တော့ဒီပုဂ္ဂိုလ်တွေကိုလိမ်လိလှည့်ပြခြင်းနဲ့စိတ်ထားမှုသားပြောခြင်းနဲ့စိတ်ထားဖြစ်အောင်မလားမဖြစ်တော့ဘူးဘယ်တော့ကောင်းလဲဟမ်မကောင်းဘူးလားသိကောင်းတယ်အကျိုးရှိဒီပုဂ္ဂိုလ်တွေကိုမှရင်ဖောက်ပြန်နေတဲ့မတော်မှန်တဲ့ကာမိနမိတ်ဇာစာရဆိုတဲ့လူငယ်ရက်တွေမိမိပြုကျင်အောင်မလားမပြုကျင်တော့ဘူးနော်ဒါကြောင့်မိမိတို့ရဲ့စိတ်နဲ့စိတ်ထားလေးတွေကိုပုံမှန်ဖြစ်အောင်ပြုပြင်ပြောင်းလဲပေးတတ်ဖို့တော့မလိုဘူးလားလိုအပ်ပါတယ်ဒီဥစ္စာကဘာကနေဆက်သွယ်ပြီးတော့လာတယ်လဲအနဝုဇ္ဇာနိကာမဏိနော်ညာတကနိစတင်ကောနော်
ညာတကာနေစတင်ကောဆိုတဲ့ဆွေမျိုးတို့ကိုသိညွတ်ထောက်ပံ့ခြင်းဆိုတဲ့မင်္ဂလာကိုအခြေတည်ပြီးတော့ပြောလိုက်တာနော်ဘုရားအလောင်းတို့ရဲ့အဘယဒါနအလှူဒါနကြီးပေးလှူပုံအကြောင်းကိုခုဘုန်းကြီးကြီးညပြောလိုက်ပါတယ်နော်နောက်တစ်ခုကတော့ညာတကာနေစတင်ကောပြီးတော့နောက်မင်္ဂလာတစ်ခုကဘာလဲအနဝဇ္ဇာနိကာမဏီအပြစ်မရှိတဲ့လုပ်ငန်းရပ်အပြစ်မရှိတဲ့လုပ်ငန်းရပ်ကိုပြုလုပ်ခြင်းကိုလည်းမြတ်စွာဘုရားကမင်္ဂလာတစ်ခုအဖြစ်နဲ့ဟောထားပါတယ်နော်အဲဒီတော့ဒီအနဝဇ္ဇကာမအပြစ်မရှိတဲ့အလုပ်တွေဆိုတာကဘယ်လိုလုပ်ငန်းရပ်မျိုးတွေလဲအနဝဇ္ဇာနိကာမဏိနာမဥပောတရင်ကသမာဒါနဝေယဝိဇာကရဏအာရမဝနရောပနသေတုကရဏတိနိကာယဝစီမနောသုစရိတကာမဏိဒါနိဟိနနပကာရဟိတဒုက္ခတိကမဟေတုတော်မင်္ဂလန္တိဥစ္ဇန္တိအထက်ကရကဒီလိုဖွင့်ထားတယ်နော်အနဝဇ္ဇာနိကာမဏိနာမအပြစ်မရှိတဲ့အမှုတို့မြည်ဒီကဥပောတထင်္ဂသမာဒါနဝေယဝိဇကရဏအာရမဝနရောပနသေတုကရဏတိနိဥပုသ်ဆောင်သုံးခြင်းဝေယဝိဇဆောင်ရွက်ခြင်းအယံဥယျင်စိုက်ပျိုးခြင်းတရားဆောက်တည်ခြင်းအစရှိကုန်သောကာယဝစီမနောတုသရိတကာမဏိကာယတုသရိတယဝစီတုသရိတယမနောတုသရိတယတို့ပါပေသည်အပြစ်မရှိတဲ့လုပ်ငန်းဆိုတာဘယ်လိုလုပ်ငန်းတွေကိုအပြစ်မရှိဘူးလို့ပြောလိုက်လို့မင်းဥပုပ်ကျင့်သုံးနေတဲ့လုပ်ငန်းရပ်ကိုလည်းအပြစ်မရှိဘူးလို့ပြောတယ်ဗုဒ္ဓဝေယဝိဇ္ဇဓမ္မဝေယဝိဇ္ဇသံဃဝေယဝိဇ္ဇဆရာဓမ္မဝေယဝိဇ္ဇမိဘဝေယဝိဇ္ဇအစရှိတဲ့ဝေယဝိဇ္ဇအကြီးကြီးငယ်ငယ်တွေကိုပြုလို့ဆောင်ရွက်ခြင်းကိုလည်းဒါအပြစ်မရှိတဲ့လုပ်ငန်းရပ်တွေကိုပြုလို့ဆောင်ရွက်နေသည်မိတယ်သရဝါအလုံးချမ်းသာရေးအတွက်ရှိရှုပြီးတော့အယံဥယျာဉ်နေစိုက်ပျိုးတယ်ဒေါသစ်ပင်နေစိုက်ပျိုးတယ်သစ်တပင်ကောင်းငှက်တစ်သောင်းနားနေနေဆိုတဲ့ရည်ရွယ်ချက်ဖြင့်အေးအဝဒရကြပါစေချမ်းသာဒုက္ခရရှိကြပါစေဆိုပြီးတော့အယံဥယျာဉ်နေတည်ထားပြီးတယ်ဒေါသစ်ပင်နေစိုက်ပျိုးပြီးတော့ပေးတယ်သရာရီတိဆောက်ပြီးတော့ပြီးတယ်အဲ့ဒီလိုလုပ်ငန်းရပ်တွေဟာလဲအပြစ်မရှိတဲ့လုပ်ငန်းရပ်မျိုးဖြစ်တယ်နောက်တစ်ခုကတော့ကာယကံစင်ကြယ်မှုကာယသူစိတ်ကြတွေကိုဖြစ်ခြင်းနဲ့ဝစီကံစင်ကြယ်အောင်ဝစီသူစိတ်ကြတွေကိုဖြစ်ခြင်းနဲ့မနောကံစင်ကြယ်အောင်မနောသူစိတ်ကြတွေကိုဖြစ်ခြင်းနဲ့အဲ့ဒါကိုလည်းအပြစ်မရှိတဲ့လုပ်ငန်းလို့ခေါ်တယ်ဒီတော့ဒီနေရာမှာဒီသူစိတ်တရားတွေကတက်ကပါနေတဲ့အတွက်ကြောင့်ဒီနေရာမှာပြောလို့တဲ့အချက်ကတော့ဥပုသ်ဆောင်သုံးတယ်ဥပုသ်ဆောင်သုံးတဲ့အချိန်ခါမှလည်းကာယသူစိတ်ဝစီသူစိတ်မနောသူစိတ်တွေကိုစင်ကြယ်အောင်ဖြစ်ခြင်းပါလို့ပြောလို့တယ်နော်ဒီထဲမှာမိမိကမိဘဝေယဝိဇ္ဇဗုဒ္ဓဝေယဝိဇ္ဇဓမ္မဝေယဝိဇ္ဇသံဃဝေယဝိဇ္ဇမိဘဝေယဝိဇ္ဇအစရှိတဲ့ဝေယဝိဇ္ဇကြီးငယ်ကိုပြုလို့ဆောင်ရွက်တယ်အဲ့ဒီအချိန်ကမှလည်းကာယကံစင်ကြယ်မှုရှိနေပါစေဝစီကံစင်ကြယ်မှုတွေရှိနေပါစေမနောကံစင်ကြယ်မှုတွေရှိနေပါစေလို့ဆိုလိုတယ်ဘယ်နဲ့တော့ဝေယဝိဇ္ဇလုပ်နေတဲ့ပုဂ္ဂိုလ်တွေဘုန်းကြီးကပြောနေတာပြောကျင်တာလေးများသဘောပေါက်သလားဝေယဝိဇ္ဇတဲ့ဗုဒ္ဓဝေယဝိဇ္ဇဓမ္မဝေယဝိဇ္ဇသံဃဝေယဝိဇ္ဇစသဖြင့်ဝေယဝိဇ္ဇတဲ့လုပ်တယ်စိတ်ထက်ကမကျေနပ်ဘူးဟုတ်ကလားကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေရှိလားမရှိဘူးဟိုလူကိုမကျေနပ်တာကတစ်မျိုးဒီလူကိုမကျေနပ်တာကတစ်မျိုးဘာကိုမကျေနပ်တာကတစ်မျိုးညာကိုမကျေနပ်တာကတစ်မျိုးစသဖြင့်ဝေယဝိဇ္ဇတဲ့လုပ်ပါကြမကျေနပ်ချက်တွေတပုံကြီးထမ်းပြီးတော့မှဝေယဝိဇ္ဇလုပ်နေတယ်ဆိုရင်စင်ကြယ်နေတဲ့ဝေယဝိဇ္ဇကံမျိုးဟုတ်ပါမလားမဟုတ်ဘူးသူတို့မားတွေအကျိုးရှိအောင်ဆိုပြီးတော့မိမိကတော့ဝေယဝိဇ္ဇဆောင်ရွက်တာပဲဆောင်ရွက်တဲ့အချိန်ကမှမိမိရဲ့ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုရှိဖို့တော့မလိုဘူးလားလိုအပ်တယ်ဥပုဒ်တော့စောင့်တယ်ဥပုဒ်စောင့်တဲ့အချိန်ကမှလည်းကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုရှိဖို့တော့မလိုဘူးလားလိုအပ်တယ်ဥပုဒ်တော့စောင့်တယ်ဘာလုပ်ကြလဲဒီနေ့ကျန်လေးထိုင်တော့တယ်နာမည်ကတော့ဥပုပ်လို့ပြောတယ်ဒီနေ့ကျန်လေးထိုင်တော့ပြီးတော့ပြောလိုက်တဲ့စကားတွေကတပေါင်းပေါင်းညနေကြတဲ့အခါကျတော့အိမ်ပြန်တော့တယ်ဘာသွားလို့လဲလို့မေးတော့ကျောင်းမှာသွားပြီးတော့ဥပုပ်စောင့်တယ်လို့အဖြေပေးတယ်အဲဒီဥပုပ်မျိုးကတော့ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုရှိနေတဲ့ဥပုပ်မျိုးလို့ပြောနိုင်ပါမလားဒီကြတဲ့ပေါတော်လေးပါလေးကလည်းတောက်လက်သေးတယ်ဟုတ်တယ်မဟုတ်လားပေါတော်လေးကလည်းတောက်လက်သေးတယ်ခုနကပဲတခါကြီးကံဆိုင်ကကားမောင်းလိုက်နဲ့စက်မိတော့ပြောတယ်သူကရှေ့မှာလည်းကော်ဖီခွက်ချက်တယ်ကော်ဖီလည်းတောက်လိုက်တယ်လက်တစ်ဖက်ကစိတ်ပိလိတ်တို့ဂိုင်းထားတယ်လက်တစ်ဖက်ကျတော့စိတ်ကလေးနှစ်လိတ်ဂိုင်းထားတယ်ဟုတ်တယ်မဟုတ်လားပါဇက်တဲ့ကျတော့လည်းကွန်းကလည်းစားထားသေးတယ်ဒီတော့အလုပ်တွေကမများလာဘူးလား
Yanni, any alone Yanni, Boguria, Ubo, the Gayagan Sinjamu, Wazigan Sinjamu, Monogan Sinjamu, she, Ubo Mulu, Johnny Bamla, not the Kugara, Aima, the Gaidi, Ponyo, Karakan of Jawara. The younger Alida, the Droga. Gova Dila, you the Alita, she died. Then a Poniga didn't know Major, the Gaidi, you the Dilaga. Conabaguela, Shibaguela, Aloponiga, Major. And the Gaidi, the Bobajala. Huh? Ilova Boyro di and young Jaraga, Duman Badon, what did it? A colleague of Dopoya at the Gali de Cook, we need the Ramashiva. Eraga Bajamu Lelu Mina, Shimagisi Matimian at Dubare. A simple letter did not do that. Goma, Uyena Saviro, she a core. Eri Uyena di Ba Nazarado Adija, Majohan would ship Bada Janive, no? Any Uyena Yoga Zolaka address. Sailing a tomentary, a colleague. Shuma Jome, Saviro, a Jontaku, Bolare. Yazaviago Dimia, Tare, and Chinkama Yasaviaga, a colleague, she will quimbu bare. Erago, a jump you with a Google and Sally had a colleague at a doggone air to be Jojara, no? Zero Udino, the same is Raga. Yazavia Quimburaga. Gilana, this year, Majama Jendi, who the Ajondiago, and Chikan Miro, CBC, those are young Quimbura. Yama never heard sister Abaden, Mazago, no? Shoyago Quimburaga, Bibada, this year. Salamo de Jendi, who the Ajongo, and Chikan Miro, Yasaviaga, Shoyago Quimbutare. Masaven and Dwada, Pony Mada, Abaden. Same is Ilagonaga, Yoga Masivan and Say Babi Salek, the Pointima, Abadema. Erajon, Nile, John Doniboli. Nile, John Donzragaro, Pointe, Sonza Bide, Singapore, Senaiguelo, Sonza Bide, Vesoja, Bazo. Senaiguelo, the Nailo, a John Silo, she employed Dokajar. Anything of a Point Savla, Masadi, Ubo de Rio Savla, Masadi, Masadi, and Chingama, Masaveni, if you go Doke, hand of Yama, Abadema. Ubo very money anything about Ubogan, you not no? The check. Not a good Yinujan dog. Yinujan Jerry and Chingajaro, Mola Daniel, Madao Gomo, no? Mola Bidole, Ubo Deriga, time Bido, the Yinujan is down the German, so you wiggle a bottle and take up of Jessie Madaula. Jessie thought. Not a good, any gonna go and silly dog. Ubo de Garida, the Poiri never silly dog and saying Ubo de Rina, Masaimulo, the Toga, Dilo Tinya. Telele Jingajara, any silly doggy. Bogdole doggy. Dole de Jingajaro. Babilo dog lelo draw Meji Lelution, Yoga Shidra, me, Yoga Shida Hodra. Hogu. Dog Chilo, dog de the Hove, no? Yoga Machivene, this CBC go, dog Kay, Yahano Myanmar, Gonaga, Toga Abad de Mare. Luna Jaro, Papimale, Bedoga Abadin Lumina, Elima, Wigala, Vodana, Deka Boma, and Lubina de Mesa of the Pina Tabar, no? I don't Nilo Yaza Zagalogina, Bazi Abadin. Elilo Semi Zidibo. Semi Zidigo, and Nayoga Sure, and Jondia Tinja, Machivene, Bobby, Sadunga, Doga Abadin, the Lumbina. Any Bina Jago Gila Mesologino. We got a Bodana, they come bone, Domino, you soon needed the one Machula. See. See the Kajara, we got a Bodana, I'm going to send it out, we got a Bodana, no long jet, no long you know, maybe a good well of jet bar. That is well of your ginger, Uzinga, the Gaidi, Ubo, you must say Kunabagua, Yumana, Sibagua, Yumana, the Drogo, Mimi here, no? Ubo don't South leader, South leader, Majim Muzuloshin, Droma, a Joshi Vamla, Messina, Moon, and the Lissibur, Lure, no? Eh. Dabi Dilo Ubo Zandonye, we are with a jing was just on Beijing, the Bensai Joji, we inside Joji, Rawa Alun Chanda at the UAB, we inside Joji, the Benisai Jobi, the Rari Disobey, Jangan Tubiane, Mamane, Solo Ludan, Eddie the Gamo Gudo, Gandhi go Budaje, and Sinkama Gagan Sinjamule Sime, was Egan Sinjamudi Lesine. Manogan Sinja Muri Leginime, so you need a Lungayadigo, and now Zagama, a Jimmy Lungayalu Core. Nabi Abisi Lungaya Draga, Varilelo Miro, Duze Lungaya Live, no? I do right, they go Lonju Nire. Was it do right, they go Lonju Nire, Mano do right, they go Lonju Nire.
အဲ့ဒီလိုလွန်ကျူးလိုက်ပြီဆိုလို့ရှိရင်လွန်ကျူးတဲ့အချိန်ခါမှလည်းဒီတွေ့တဲ့တရားတွေကိုလွန်ကျူးနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာရာဂတရားတွေဒေါသတရားတွေမောဟတရားတွေမာမနတရားတွေအိတ်တမစ္စရိယတရားတွေထင်ရှားဖြစ်မနေဘူးလားဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီလိုလုပ်ငန်းရမျိုးကိုတော့ဒုစရိုက်တွေပြုကျင့်နေတဲ့အချိန်ခါမှာဖြစ်ပေါ်နေတဲ့လုပ်ငန်းရတွေကိုတော့တာဝဇ္ဇကာမအပြစ်ရှိတဲ့လုပ်ငန်းရဆိုပြီးတော့ဒီလိုခေါ်ပါတယ်နော်အဲ့ဒီတော့ဒီတာဝဇ္ဇကာမကြောင့်ဘာဖြစ်လဲဘေးအမျိုးမျိုးသိနိုင်တယ်အတ္တနုဝါဒဘေးမိမိကိုယ်ကိုဆွဆွဲခြင်းပရဏုဝါဒဘေးသူတို့ဘာတို့ကလည်းမိမိကိုယ်ကိုမသူတော်လို့ဆွဆွဲခြင်းဒန္တဘေးမင်းပြင်းမင်းဒဏ်သိခြင်းလေသည့်ကြမဲ့နဲ့အပေဒုက္ခရိဘေးဆိုတဲ့ဒီဘေးဆိုကြီး၄မျိုးကဒီသာဝဇ္ဇကာမခေါ်တဲ့အပြစ်ရှိတဲ့လုပ်ငန်းရပ်တွေကိုလှမ်းပြီးရှိကြပြီးမနေဘူးလားရှိကြပြီးနေတယ်အနဝဇ္ဇကာမဆိုတဲ့လုပ်ငန်းရပ်ကြတော့အဲ့ဒီလိုဘေးဆိုကြီးတွေရှိသေးလားမရှိတော့ဘူးမရှိတဲ့အတွက်မြတ်စွာဘုရားကဒီနေရာမှာဝိသကာကြောင့်အမှန်ကြီးကိုတစ်ချိန်ဟောထားပါတယ်နော်အထင်ကသမဏဂတောခောဝိသခေဥပောတတောဥပဝုဒ္ဓမဟာဖလောဟောတိမဟာနိတတောမဟာသုတိကောမဟာဝိဘာရောဝိသခေကြောင့်အမှဝိသကာအထင်ကသမဏဂတောဥပောတတောအင်္ဂါ၈ပါးနှင့်ပြည့်စုံသောဥပုပ်တိဥပဝုထောကျင့်သုံးခဲ့သည်ရှိသောမဟာဖလောကြီးကျယ်ဖွံ့ဖြိုးများများသောအကျိုးရှိသည်ဟောတိဖြစ်မဟာနိတတောကြီးမြတ်သောအာနိသင်ရှိသည်မဟာသုတိကောကြီးမြတ်သောတကောရှိသည်မဟာဝိဘာရောကြီးကျယ်ဖွံ့ဖြိုးများများသောအကျိုးကိုပြန်ကားသောအကျိုးရှိသည်ဟောဒီဖြစ်၏အင်္ဂါ၈ပါးနှင့်ပြည့်စုံနေတဲ့ဥပုပ်တစ်ခုကိုကျင့်သုံးဆောက်တည်ပြီဆောက်တည်လိုက်တဲ့အချိန်ကမှဒီဥပုပ်ကမဟာဖလမဟာနိတတကြီးကျယ်ဖွံ့ဖြိုးများများတဲ့အကျိုးရင်းအကျိုးဆက်တွေရှိတယ်မဟာသုတိကအလွန်တောက်ပြောင်နေတဲ့အကျိုးလည်းရှိတယ်မဟာဝိဘာရကြီးကျယ်ပြန်ကားတဲ့အကျိုးလည်းရှိပါတယ်တယောက်ကောင်းလောက်အတွက်အကျိုးပေးတာမဟုတ်ဘူးနော်တရားဝါအလုံးအတွက်ကိုပါမိမိကိုအကြောင်းပြုပြီးချမ်းသာစေနိုင်အောင်ကြီးကျယ်ပြန်ကားတဲ့အကျိုးတွေကိုပေးနိုင်ပါတယ်လို့ဒီလိုပြောနေတယ်ဘယ်လိုစောင့်သုံးလဲလို့မေးတော့ဣဒဝိသခေရိယသဝကောဣတိပတိသင်္စိခတိဝိသခေအကြောင်းအမှဝိသကဣဒဣသနာတော်များအတွက်၌အရိယသဝကောအရိယသဝကတိဝအရိယဖြစ်တော်မူသောငါဖျားရှိဣတိသဝကတိဣတိဤသို့လျင်ပฏิသင်္စိခတိညာဖြင့်သုဇဆင်ကြီး၍နေလေ၏ဥပုပ်ဆောင်သုံးတယ်ဆိုတာကမမှန်ဆောင်သုံးနည်းမျိုးတော့မဟုတ်ဘူးနော်အရိယဖြစ်တဲ့အရိယသာဝကတုသို့မဟုတ်အရိယဖြစ်တော်မူတဲ့ငါဘုရားရှင်ရဲ့ဒီပိသာဝကတုဟာဉာဏ်နဲ့ဒီလိုသုဇဆင်ကြီးတယ်ဘယ်လိုဆင်ကြီးတယ်ယဝဇေဝအရဟတောပါဏတိပါဒဘာယပါဏတိပါဒပฏิဝရတောဟောတိနိဟိတတန္တနိဟိတသတ္ထလိစိတယပါဏသဗ္ဗပါဏဗုဒ္ဓဟိတနုကံမိနောဝိဟရန္တိယဝဇေဝအတ္တတေသောအရဟံတောယဟန္တာပုဂ္ဂိုလ်တို့သည်ပါဏတိပါဒသုတ္တကိုတခြင်းကိုဘာယပဲစွန့်ထား၍ပါဏတိပါဒသုတ္တကိုတခြင်းမှပฏิဝရတရှောင်ခြင်းသည်ဟောတိဖြစ်၏နိဒတန္တခြားထအပိသောဒုလည်းနဲ့ရှိသည်နိဟိတသတ္ထခြားထအပိသောလက်နဲ့ရှိသည်လိစီမကောင်းမှုဒုစရိုက်တို့ကိုလွန်ကျူးရခြင်းမှရှင်းခြင်းရှိသည်တရားပဏ္ဏတ္တဝါတို့အပေါ်၌ကျင်နာသနာသောကရုဏာတရားထင်ရှားရှိသည်သဗ္ဗဗုဒ္ဓဟိတနုကံမိနောလောသောတတ္တဝါတို့အပေါ်၌အစဉ်အကျိုးစီပါကိုလိုလားတောင်းတလျက်အစဉ်သနာဆောင်ရှောက်တတ်သောစိတ်ဓာတ်ရှိလျက်ဝိဟရန္တိနေတိုင်းကြလေကုန်၏ယဟန္တာပုဂ္ဂိုလ်တွေကိုအတုလိုက်ပြီးပြောနေတယ်နော်ယဟန္တာအရှင်မြတ်တွေကဘာလဲလောကမှာသူတို့နေတာဘယ်လိုနေလဲယာဝဇီဝံအသက်ထဲဆုံးတယ်နော်အသက်ထဲဆုံးသူ့အသက်တတ်ခြင်းမှရှောင်ခြင်းနဲ့ရှောင်ခြင်းတော်မူကြတယ်သူ့အသက်တတ်ခြင်းမှရှောင်ခြင်းပြီးတော့ဘာလုပ်တယ်နိဟိတဒန္တဒုလက်နဲ့တေကိုချထားတယ်နိဟိတသတ္ထဓာလက်နဲ့ဒီကိုလည်းချထားတယ်လိစီမကောင်းမှုဒုစရိုက်တွေကိုလွန်ကျူးဟမှအမတန်ရှင်းကြတယ်တရားပါဏသရဝါတို့အပေါ်၌ကျင်နာတနာနေတဲ့ကရုဏာတရားအထင်ရှားရှိနေတယ်သဗ္ဗပါဏဗုဒ္ဓဟိတနုကံပိနိသရဝါအလုံးတို့ရဲ့အကျိုးစီးပွားကိုအစဉ်တနာစောင့်ရှောက်တဲ့စိတ်ထားရှိပြီးတော့လောကမှာနေထိုင်တော်မူကြပါတယ်အဲဒီလိုနေထိုင်တဲ့အတွက်ကြောင့်ဘာလို့လဲအဟံပိဇာဣမိန်ဇာရတိဣမိန်ဇာတိဝတ္တပါဏာတိပါဒဘာယပါဏာတိပါဒပฏิဝရတောနိဟိတတန္တောနိဟိတသတ္တောလိစိတယဘာနောတပဘာနာဗုဒ္ဓဟိတနုကံပိဝိဟရာမိဟံမိငါတိလည်းပဲဣဇယနေ့ဣမိန်ဇာရတိဤညစ်ပါလုံး၎င်းဣမိန်ဇာတိဝတ္တဤနေ့ပါလုံး၎င်းဘာဏတိပါဒသုတကိုတခြင်းကိုဘာယပဲစွန့်ထား၍ဘာဏတိပါဒပฏิဝရတောသုတကိုတခြင်းမှရှောင်ခြင်းသည်နိဒတတောထထအပိသောဒုလက်နဲ့ရှိသည်နိဟိတတတောထထအပိသောဓာလက်နဲ့ရှိသည်
Lizzie Duzi Diadogo Lunjujin Mashin Shidi, Diabana Tadawaro upon a Jinatana, Gruna Diatinja Shidi, Tababana Buddha Hidano Gamini, Alonso Tadawado upon night. A Josi Bago Lola down the here, as then the Nas of Sida Shidi, we hear me, anytime be Mimi Gogo, Mimi, since I know. Yahana Bogorigo that day, Yatabiro. Mingalebe, Dini Gala Balo, Dini Gala Balon. Dini Maro, do the good that him my young Jimmy. Do the good that him so that long I go best of me, do the good that him my young Jimmy. Do let me go Chatame, Dalan, the Digo Chatame. Do the Adigo, Lunju Boyan, set the Satan, Ravari above my Janathan, Gronani, Sin, Satan. Rawa Alundoya, Josi Vago, Lola down the Ascendana Social, Satan, and Anime, to Ganila Sunset, no? Imina Bingina Aradan Nugarami, Ubodrosa, Ubaho, Boy Daddy. Iminabi Ingina Inga Dota Ajo Ingayasin Leve Aradan Yana Bogoto, Nugrami, Dula Jimmy. Ubodosa, Uba, Ubo, the Jendon, 11, Wing Mega Aboy Daddy Pibilata. Idi, either Nalumba. Ubodada Ubo, Ubodata, Ubodada Ubo, Uba, Jendon, the Hodi Pibi. Do you think I can live? Ubu Sauna, Yo Masamu, Yana Bogorigo, a do like Najime. Dilo, you and Jeffy. Ubo, the ring sound on it. No? Imina Batamina, Ingina, the Managa, the Hodi, Imina Batamina, Ingina, Ibrama, Ingayane, the Managa, the on the Hodi P. Batamazo, Ingayane, Bizo, Ubo, Jendon, Ingayane, Bizo me. No? Not the good. Yava, Jimaranda, Oza, the Yana, Mahadayana, Bahaya. Ozadiyana Madhyana Badi with a dandy Zadaya Gabini, Mr. Giwadina, Nataragiwa. You like it, no?